မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်စာလုံးလေးကတော့စာရေးသူစစ်တရအားကရေးသားထားတဲ့တောင်သုံးလုံးရစာဆိုတဲ့စာလုံးလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနားဆင်ပေးကြပါဦးရှင်။ဟုတ်တော့ညနေမှောင်လူလူအချိန်မှာလင်ညာမြတ်တဲ့ဆွန့်ထွက်လျက်ရှိတဲ့ကမ္ဘာအငူဆွန်းကိုတကူလုံးသွေးတန့်ရဲ့ရဲ့တန်ရပလပွားရထားတဲ့ပပိန်ပပါလူငယ်တူခေါင်းငယ်ဆိုင်ချပြီးတော့တလှမ်းချင်းလှမ်းလာတယ်တဲ့ရဲ့ကြောင့်ဖောင်လန်လျက်ရှိတဲ့လင်ညာမြင့်ပြင်ဝဲတမဖွဲ့ရဝက်ခရတို့ထားနေသည်ကိုဖွားတပြန်ကြော်ကန်မြင့်မာတဲ့ကမ္ဘာဆွန်းပေါ်ဟာတဲ့ရဖွဲ့ရတွေ့ရတယ်လင်ညာမြင့်ပြင့်ကိုဖြတ်တန်ပြီးထူးထူးတိုက်ခတ်လျက်ရှိတဲ့လေကြိုင်းမှာကမားငုဆွန်းဘော့ကိုရောက်လာပြီးဖြစ်တော့လူငယ်ရဲ့သွေးများဆွန့်ထင်ပြီးပေရည်ဆုပ်ရက်နေတဲ့အဝိနာစာတို့ကိုဖုန်သေးတို့ပေကျန်းဖွာလဲနေတဲ့စပင်ကြကြန်တို့ကပါတဖြတ်ဖြတ်လွင့်မြော်နေစေတယ်ထို့လူငယ်မှာမြင့်မှာမဆောင်လာတဲ့ကမားငုဆွန်းမှာငုံငူးရက်နေခန္ဓာကိုယ်ရဲ့ဘေးနှစ်ဖက်တို့မှာတွဲလောင်းချထားတဲ့လက်သေးနှစ်ဖက်ကိုကြကြပောင်းဆုတ်ထားပြီးအန်ကျိတ်တန့်ခြင်းနဲ့လုံးစော်မင်းတို့တာဖာကိုငါဆက်တက်မကြေဘူးဒီဘဝမှာမင်းတို့ငါကိုအနိုင်ယူနိုင်ပေမဲ့နောက်ဘဝတွေကြာရင်မင်းတို့ကိုငါပြန်ပြီးတော့အနိုင်ယူပြမယ်ဒီနောက်လူငယ်ဥကောက်မော့ပြီးတိုင်တဲကျွေးကြော်တယ်လောကကိုစောက်တဲ့နတ်မင်းပေါင်းတို့ကျွန်ုပ်ဒီနောင်ဘဝအဆက်ဆက်မှာလွန်စော်တို့တာဖာကိုပြန်လည်အနိုင်ရသူဖြစ်ပါရစေသာဒီလိုတိုင်တဲမြည်တီးပြီးလူငယ်မှာကမစမာခွန်ကြဖို့ဟန်ပြင်နေထွားချင်မှာသူ့ရဲ့နောက်မှာအတန်တစ်ခုထွက်လာတယ်ကောင်းတယ်ဒီလောက်တုံမကြတဲ့ကောင်မျိုးသေးတာအေးတယ်ခုံတာခုံချလိုက်မိမိကိုကိုအဆုံးစင်ရင်အန်ဆဆဲလူငယ်အံ့ဩပြီးတော့အနောက်ဘက်ကိုခြာကနန်းလှည့်ကြည့်တယ်။သူ့ရဲ့နောက်ဘက်နှစ်လန်းသုံးလန်းခန့်กว่าမှာကြောက်တုံကြီးတုံးပေါ်ဝဲအေးဆဆဲထိုက်နေသောအသက်50ကျော်ခန့်ရှိသောလူကြီးတစ်ယောက်။လူငယ်လည်းအဝတ်စားဆဆုပ်ပြပြနေလူကြီးကိုမျက်မှောင်ကြုံကြည့်မိတယ်။ခမည်းဘာစကားပြောတာလဲ number 1ဆိုတာမသေးကြဘူးအခုဘဝကိုယ့်ရဲ့ရန်သူကိုချင်းပြဲနဲ့ယူနိုင်အောင်မကြိုးစားပဲ number 1ကျမှပြန်နိုင်ယူမယ်လို့မျှော်လင့်ပြီးတော့လက်ရှိဘဝနေပြီးတော့ကိုကိုကိုတည်ချောင်းကြမ်းစီမယ်ဆိုရင်မင်းရဲ့ကြမ်းစီတွေမှားသွားပြီလေလူပြန့်လူညံ့ကြီးဖြစ်သွားပြီလေဒီမှာအဖိုးကြီးကြော်ဝါရရကိုစိတ်နှံ့နေတဲ့လူကြော်ရနာကြီးတာတွေဒေါသဖြစ်တာတွေခမားပေါ်ကိုပုံကြသွားမယ်ဘာမှတ်လဲထွားကလူကြီးပစောင်းမခဲထားတဲ့စစ်လိတ်ကြီးကိုချွတ်ပြီးတော့ရင်မောတယ်ကြလဲကြတဲ့ကောင်လောကကိုလွယ်လွယ်ချုံပေးရလောက်အောင်သူရဲ့ဘောကြောင့်တဲ့ကောင်ငါလိုတောင်သုံးလုံးရစာကိုကျင်လာမောင်းလာလို့ရတယ်လို့တောင်သုံးလုံးရစာဟုတ်လားအေးဟုတ်တယ်တောင်သုံးလုံးရစာဆိုတာမင်းကြားဘူးလားကြားဘူးတာပေါ့မျက်နှာဖြူတက်တာတွေကိုအလစ်မှာဝင်ဝင်တိုက်တဲ့ပြင်မျက်နှာဖြူရေးပိုင်မြို့ပိုင်တွေရဲ့အိမ်တွေတထဲအိမ်တွေကိုမှရေးပြီးတ мян တိုက်တတ်တဲ့တောင်သုံးလုံးရစာဆိုတာဒီနယ်မှာနာမည်ကြီးပဲ啊အေးအဲ့ဒီတောင်သုံးလုံးရစာဆိုတာငါပဲဒါထက်မင်းကရောဘသူလဲကြောက်နေမယ်လူရဲ့ခဆဆဝတ်စာတို့ဝတ်ဆင်ပြီးလူအိတ်စုပ်ကြီးလွယ်ပြီးတောင်ဝဲကောက်ကြီးကိုကန်ဆက်ထားတဲ့မုတ်ဆိတ်မွေပတိုင်းမွေထွက်လက်ပြင်းတဲ့လူကြီးကလူရဲကိုမယုံတလို့ကြည့်တယ်မင်းကငေါ့မရှုံဘူးလားဟုတ်တယ်ကြွားတောင်သုံးလုံးရစာခက်ခက်ညံ့ညာကြီးလို့ထင်တာမျက်နှာဖြူဆိုရရရှိတွေ့တောင်ကြောက်ရတဲ့တကယ်သူရဲကောင်ကြီးလို့သိထားတာအခုတော့ကုရပါဖြစ်လဲငါရဲ့ပုံကမင်းထင်တာသလိုခက်ခက်ညံ့ညာတတနာနာမဟုတ်ပဲသံတောင်းစားပုံစံပေါက်နေလို့လားမဟုတ်ဘူးဗျအင်္ဂလိပ်စစ်တပ်နဲ့အင်္ဂလိပ်ရာရှိတွေကိုတိုက်ခိုက်အန်တူးဝင်တဲ့တောင်သုံးလုံးရစာ
ခွန်အားပလတ်အမတန်ကိုကောင်းပြီးကြကြရရဆွမ်းပကကြီးမသူလို့ကြောက်ရထင်တာကူတော့ကူတော့ပါဖြစ်လဲငါကအားမရှိသူတန်ခွဲကိုအပြုတ်ပြီးတော်လာနေရတဲ့ချင်းနဲ့နဲ့ဖိုးကြီးလို့မင်းကမြင်နေတာလားဟုတ်တယ်အေးမင်းသိတာပို့ကိုငါပြောပြမယ်ရန်သူနဲ့ရန်ဆိုင်ရမှာကိုကကြောင်လက်တဟွဲလို့ရတယ်အထူးသဖြင့်ကုကုကူကိုတက်အင်အားကြီးမာတဲ့သူရန်သူနဲ့ရန်ဆိုင်ရမှာကိုကကို့အစွမ်းစားတွေထုတ်ပြပြီးတော့မမော့ကြကြရမဆိုင်ရဘူးအဲ့ဒါဆိုရင်ခံရပြီတာမှဒီမှာငါတို့ရဲ့ရှေ့မြင့်မှာစစ်တီတော်စစ်သူကြီးဘုံမှုပုချုပ်တွေကိုထက်လက်နက်အင်အားအစမတန်ကြီးမာတဲ့နယ်ချက်အင်္ဂလိပ်ရှန်သူတပ်တွေကိုအဲ့ဒီလိုမမော့ကြကြတွားရန်ဆိုင်လို့နောက်ဆုံးမှာစစ်ချုပ်ပြီးလွတ်လပ်ရေးပါဆုံးချုပ်ခဲ့တယ်တည့်ရဲ့လာမောင်လူရဲ့ဘလို့ဒီလိုလေကွာအင်္ဂလိပ်နဲ့ချင်းနဲ့ငါတို့မြန်မာတွေ၃ချိန်၃လီစစ်ဖြစ်ခဲ့ရမှာအင်္ဂလိပ်တွေကအမြောက်တွေဆက်တနတ်တွေအမတန်ခက်မိတဲ့လက်နက်တွေနဲ့တိုက်ခိုက်ခဲ့တယ်အမြောက်ချင်းရှင်ရင်လဲငါတို့မြန်မာတွေဘက်ကအမြောက်ကသူတို့ရဲ့အမြောက်ကိုမရှင်းနိုင်ဘူးငါတို့ရဲ့အမြောက်ပြစ်လို့မရနိုင်တဲ့ကွာဝေးကိုသူတို့ရဲ့အမြောက်ကအသာတကြီးပြစ်နိုင်တယ်သူတို့ကင်တဲ့တနတ်တွေဆွတာလဲအမတန်မှခက်မိတယ်ဆတ္တနတ်တွေဘာတွေတောင်ပါလိုက်သေးငါတို့မြစ်မှာပကသနတ်တွေကတလုံးထိုးသနတ်တွေတလောက်ချင်းထိုးပြီးပြစ်ရတာသူတို့လိုမျိုးကြည်စံကိုအတွေ့လည်းမလွတ်နိုင်ဘူးအဲ့ဒီလိုအနေထားမှာရန်ဆိုင်တက်ပွဲဖြစ်ရင်တို့မြစ်မှာစစ်တီပူပားတွေဟာကိုထက်လက်နက်စွမ်းပကတာလုံးနဲ့နေချက်တက်တွေကိုခြုံခုပြီးတိုက်ခိုက်ရင်တိုက်ခိုက်တိုင်တိုက်ခိုက်ရမယ်ခြောက်မီတို့အလင်းငိုက်မှာတိုက်တန့်ရင်ဝင်တိုက်ရမယ်ငါတို့ရဲ့ရှင်းမြစ်မှာသူရဲ့ကောင်းပြီးရင်မရင်နောင်ကြော်ထင်တော့ရထားနောင်ရိုးတိုက်ပွဲမှာပြောခဲ့တဲ့စကားကြားဖူးလောက်ကောင်လေးတိုက်ပွဲတွေမှာအင်အားများတာနဲတာဒီကမဟုတ်ဘူးတိုက်ရခိုက်ရကြံ့ရဖန်ရတတိဇာတိမံဒါတွေကဒီကမဟုတ်လားတနည်းအားဖြင့်နိပရိယတွေနိစနစ်တွေဖော်မြူလာတွေကဒီကပဲသိရလားဟုတ်ပြီတိုက်ပွဲတွေမှာနိပရိယတွေနိစနစ်တွေကဒီကဆိုရင်လွန်စော်တို့တာဖာကိုတက်ခိုက်ဖို့ကြုတ်လေနိပတိရဲ့တွေနိစနစ်တွေချဖွေမယ်ကောင်းပြီမင်းကဘလို့ချဖွေမှာလဲဘလို့ချရမှာလဲမသိဘူးတတုံညံ့တဲ့ကောင်ပဲကဲညံ့သေးနှုတ်တဲ့မင်းကိုငါကြံပေးမယ်ဒါကလည်းမင်းကိုကြည်ရတာလူကောင်းသူကောင်းစိတ်ထားကောင်းသူလို့ငါယုံကြည်လို့ပဲဒီမှာဒီနေ့အစပြီးဟော်ဟိုဝါကလမတောင်ကြနဲ့မောတောင်ကြဒေသတွေကိုသွားပြီးအဲ့ဒီဒေသတခွင်ကအမိုက်ဆုံးလူမိုက်ကြီးမင်းဖြူစင်ကိုချသူစီမှာတပည့်ခံသူစီရပညာတွေရပြီဆိုရင်မင်းရန်သူကိုအနိုင်ယူနိုင်ပြီလို့သာမှတ်ငါတော့မင်းရန်သူတွေထက်အစရာထောင်သောမကအင်အားကြီးမာတဲ့နယ်ရှယ်မျက်နှာပြူတွေကိုတက်ခိုက်ဒုက္ခပေးဖို့လူတွေများကြီးရှိသေးတယ်ဒါကြောင့်မို့လို့မင်းကိုအချိန်ပေးပြီးတော့မတင်ပြပေးနိုင်ဘူးငါကြံပေးနိုင်တာတော့ဒါပဲဒီနေ့ညအင်္ဂလိပ်လို့တော်ကြီးဆက်လက်ပိုင်ရှင်တစ်ထည့်တယောက်ကိုပညာပေးစရာရှိတယ်လို့သွားအောင်မယ်။မင်းနဲ့ငါကံကြုံရင်တော့ပြန်ဆောင်ကြသေးတာပေါ့ကွာ။ဆောင်းဦးညမှာအေးစိတ်နဲ့လင်ညာမြစ်ပြင်မှာလျှိုင်းတည်လဲပြင်းစော့တိုက်ခတ်နေ။လူရဲမှာတန်ငယ်အေးစိတ်လာလို့ကံစမားနေဖဲခွာပြီးတော့မြစ်ကိုကြောက်ခိုင်းထွက်ခဲ့တယ်။ကံကြီးလူမသူကကောနေတာကြာပြီဖြစ်တော့လေရောမြေအဟောင်းနဲ့ဖုံးစိုးမြေကိုဖျက်တမ်းလာခဲ့တယ်။မမှမမဲထဲမှာမြေပုံတွေအုတ်ကုတွေကိုတွဲမှပဲတင်ချင်ဟောင်းထဲကိုရောက်နေမှန်သတိထားမိတယ်။အကရဲမရှိတဲ့ဇေယျပြည့်ကြီးပုံတက်ခဲ့တယ်။လူရဲဝါဟနေတယ်။မော်ပန်လုံလုံကြံမြေပေါ်ကဖုံများကိုလက်ဖြစ်ခတ်ပြီးပလက်လဲချတယ်။သူဟာခြေပြက်လက်ပြက်လက်လျောက်နေရင်မှသူ့ချက်မိုးတွေကွာနေလို့မဲမှောင်သောဝလာပြင်းနဲ့ကြက်ပွင်းတွေမင်းတို့မင်းတို့လေးများကိုတိုင်းသားတွေ့ရတော့ဒီညမြင့်ကွင်းကိုငေးကြည့်ပြီးသူ့ရဲ့မဟာရှင်သူလွန်းစော်တော်တဖာရဲ့မျက်နှာကိုမျက်လုံးတဲဝဲမြင်ချောင်မိတယ်။ဒီလိုမြင်ရမိခြင်းနဲ့တူတူသူ့ရဲ့ဘဝအတိတ်ကပြည့်စံကျက်တွေကိုနာကြီးစွာတဖန်ပြန်လဲသတိရမိတယ်။မြမပြည်တောင်ဘက်ဆွန်းဆုံးပိုင်းလင်းညာမြင့်ရဲ့ချစ်ဘက်ကံယူတောင်ဝမြုပ်ကလေးရဲ့မြောက်ဘက်ဆုံးမှာသဘာဝကြောက်တုံများကိုစီးပြီးဝင်ခတ်ထားတဲ့ကျဲဝင်းသောခြံရှိတယ်။ထိုခြံရဲ့နောက်ဘက်ကုန်းမြင့်ပေါ်မှာတိုက်ကပ်ပန်းရွယ်ပင်တွေရှက်နွက်တက်နေတဲ့နှစ်ထပ်တိုက်ရှိတယ်။
带几页报道回应单吗？高文比较那个卫生站的，打过来那件事的，接着会讲到干嘛来的呀？回应单吗？你现在有记得？图人嘛，亲切的给我问到的，说这年纪那边的，期间不是过多多问他的讲那个，趁着给我个讲表皮，趁那个没有没有记得。还讲哩，明白呀嘞，多多。玛丽嘞，玛丽，得了我来得了我皮子，阿达你又跟着的路子，趁得嘛，把每些老年家皮拉被讲了蛮多的。土窑，因把这个乌烟大马进来的，干嘛哩个？干嘛跟他拉二表嘞？乌金牛，路爷哥，趁那个别问来吧，都阿玛姨都爱吃。玛姨就说的干嘛哩个，当面等着。刚来新北过，等东路边边铺表里头都要两面中大嘞。路爷张妈这个买起烤串都拉大把五斤牛耶，买起那个啥么路，现在问嘛事？那路爷问个，俺哥二婶了吗？以前在台面打事业，都有地做，都没来自家哥，抢手机不路拍下问嘛嘞？路爷说的刚来，阿哥妈现在哥问哪嘞？答应姐先买设备。好暖的皮皮的，看伢台湾的大英机构的，阿家算个没精密的。陆爷，你有俺嫂呢，来来，姑娘在马达说没？大英机爷会帮忙批查他的，都没都个搞过东西的，阿台马罗干么修清理呢？来，弟弟嘛，俺嫂等说没？阿爷说没？好的，阿母口。大了别上拉拉哩拉拉路耶哎拉嘞大别没第四个得到碰那个碰对那么多呢你啊嘞哎拉路耶那么那别他啦大了故事故那故事他啦你来烧鸡哩干嘛嘞表皮了都要应个皮皮的该烧路耶嘛买一别嘛得不能亏太别的这大道向上里面个秘密事故内秘密事故特个差点地烧的，出生怎么样嘛呗？蚂蚁交流城内百姓个也，外边吃人的嘛，路外的要，得吃内得吃，啥都要孤单到看马路孤寂不跑他的，别的看内问来的，多了才嘛干他的，巧克力到过盖外边的，吃内问来着没？多阿罗论说，多也怕看个乌皮卡说，本来比阿潘十里东西白呢。十来百姓的天，十八家人家外养里呢，得个来苞米多，年纪养那个我太太轮手过对着，趁早几呀，忙到不奶奶的大，得天大里的养母，你那绝对比着平平嘞。五牛姨，妈姨哦，家姑娘的妈忙着，轮手来的爸妈，十个不缺个盖米，得下来妈炒个那个盖米了。家姑娘不过一转又转臭来嘞，突然间，路爷地上来许多，那他带来嘛喇叭刷鼻屎多嘞。嘿，你扫的人家，我扫他的人他够拉的嘿，别理个呗。马瑞哲，那口老话对比，刚进欧巴被你扇路爷，都是姑娘姑偷鼻着扫他的人来个，都是谁几笔，比你漂为呢？轮手阿罗，看了他妈那边。你忙着就卡过套皮了，玛丽这都也别过上哪个地方他没有。谢谢莎莎，那他妈打起码拉比玛丽那都少你半了。玛丽那都比表姐少不拉卡嘛，都因屋里的路也够对了，不拿路直接皮皮，把目标伢目标路也少他的答应个别个呢。答应立马切皮克的，这大众里面朋友朋友轮身，加多等加入。都是按我大路来接的。海龙说：“恁大爸老大嘞，撇大嘞，第六俺老叔哥叔公老他妈在，他妈拉手死伢啦！恁伢来把皮路第六搞没有靠手嘞，恁都伢都个啥的个啥死伢的呀？恁敢家拉大的一辈，第六搞那等啦，老他妈在没等没呀？路爷嘛都莫求灭求，爸爸叔叔叔干那差的片，怕看结果吧？提拔不可拉人，不看伢那片没的。”还讲论说，没安排过表示也没落步。
ပြောတယ်ကွာမင်းဖေကလက်သမားမဟုတ်လက်သမားသားလို့မင်းကိုပြောတာဘာဖြစ်လဲမင်းဖေကလက်သမားဟော်ဒီလိုတိုက်ကြည့်တွေအင်ကကောင်ကြီးတွေစောက်တဲ့လက်သမားမဟုတ်ဘူးသူများအင်ကအင်သားကိုစောက်တဲ့လက်သမားတိတ်လာလက်သမားသားလူရဲမှာမာရီကျော်ရဲ့ရှေ့ဝဲအနေခံရလို့အသားမြတ်ဆက်ဆက်တုံဒေါသထွက်မိတယ်အသားဖြူလို့နေရွက်နှကောင်ဖျားတော့ပါဒေါသသွေးချောင်းနှစ်ရက်တွက်လာတဲ့လူရဲကိုလွန်းစောမခုမခန့်ကြည့်ပြီးတော့ပြောတယ်ကဲပါနင်တို့ကလည်းဒီမှာကစားမဲဟာရန်လာဖြစ်နေနင်တို့ရန်ဖြစ်တာရေမကြည့်ဘူးတော့ကြငါမမီနဲ့တတိပြလိုက်ဆူလိုက်မယ်ဒါဆိုရင်ဒီကောင်ကိုပြန်ခိုင်းလိုက်ဒီကောင်နဲ့တတူတော့ငါမစောနိုင်ဘူးဟောဒီမှာငါအဖေရဲ့ဆလေရှင်ကုံသွားတော့ကဝယ်လာတဲ့လေရင်ပြန်နဲ့ဆော့မယ်တရတဲ့မှာတက်ခဲထက်ထားတဲ့မာရီခလုံးနဲ့ရင်ဒီလေရင်ပြန်ကမိတွေပွင့်လာပြီးတော့ရှောက်သွားတော့တယ်ချင်းမတခုခုတိုက်မိရင်သူ့ဘသာသူ꿰သွားတယ်။စပွဲပေါ်မှာဆိုရင်လဲစောက်စုံကိုရောက်ရင်သူ့ဘသာပြန်လှည့်သွားတယ်။ဟုတ်လား။လွန်စော့မှာစကုပ်ပူကြီးတဲမှာငွေရောင်လက်လက်ထနေတဲ့လေရင်ပြန်ကိုဆွတ်ထုတ်ပြတယ်။တကယ်လေရင်ပြန်ကိုကောက်ကောက်မတွေ့ဘူးတော့လူရဲပင်စော့စော့ရန်ဆောင်ချင်းကိုမေ့လျော့ပြီးတော့လှပချွန်းတက်နေတဲ့လေရင်ပြန်ကြီးကိုငိတ်ချမိတယ်။လှလိုက်တာဟဲ့နင်းလေရင်ပြန်ကြည့်ရလွန်းစော့မှာမမိတ်ကြီးပြုံးပြီးလေရင်ပြန်ကြည့်ကိုတမန်တလင်းပေါ်ချပြီးဖွမ်းပိုက်အောက်မှာခလုတ်ကိုနှိပ်တဲ့အခါလေရင်ပြန်ကြည့်အမိနဲ့တမ်းပါနှစ်ဖက်မိနစ်လေးများပွရှိမရှိဖြစ်ပြီးတော့တဝီဝီတန်းနဲ့တူတူလေရင်ပြန်ချင်းမှာတမန်တလင်းပေါ်ကိုတရွရွနဲ့လှိပ်သွားတယ်နှစ်ယောက်သာအံ့ဩစွာငိတ်ကြည့်မိတယ်ထိုစဉ်မှာလူရဲ့ပခုံးစောက်တွန်ခံရတယ်ဟဲ့ကောင်ဘာကြည့်နာလဲမင်းနဲ့ပတ်ဆိုင်လဲသွားလို့ပြောနေတယ်မဟုတ်လားမင်းငါတို့လိုနိုင်ငံခြားလာတဲ့ကစားစရာတွေကန့်နှိုင်လို့လားမင်းနဲ့မတန်ဘူးသွားအတင်းမောက်ထုံးနေတဲ့လွန်စော့ကိုစစိမ့်ကြီးစိုက်ကြည့်ပြီးမခံချင်းစိတ်ဒေါသစိတ်တွေနဲ့သူ့ရဲ့သားတွေမှာဆက်ဆက်တုံမိတယ်ဘာလဲဟဲ့ကောင်မကျင်နဲ့လို့ကြည်တာလားချရှင်လို့လားမတရားစော်ကားတဲ့ပြင်စင်ခေါ်ပွဲတောင်းနေတော့လွန်စော့မှာတတူရွှေတူချင်းဖြစ်တော့လဲသူကလူကောင်ပို့ထားတဲ့ပုံမတုတ်ခိုင်တန်းစွမ်းနဲ့ဒါကြောင့်လဲဖြစ်ဖြစ်ပိန်လေးလူရဲကိုထက်စီမှဆင်ခေါ်နိုင်ခြင်းပဲလူရဲကတော့သူတို့ကိုဂရုမထားပဲလေရင်ပြန်ကိုသားအယုံဆိုင်နေတော့မာရီကျော်ကိုတစ်ချက်မြကြည့်ပြီးတော့လွန်စော်မျက်နှာကိုတတဲကြည့်ပြီးအန်ကျိပြောတယ်အေးချားကျင်တယ်ကွာချားရှင်မြက်ကန်နာစောင့်နေတက်ပြက်ကြီးဘေးနားမှာချမယ်မင်းတရဘောကြောက်ရင်တော့မစောင့်နဲ့ပေါ့ကွာသူစင်မအိမ်ချောင်းဝင်းတဲ့ကိုစလွန်ကားနဲ့ယောက်ကြီးတစ်စင်းမောင်းဝင်လာတယ်။ကိုပိုင်ကစစ်နိုင်သူလွန်စွာနဲ့ပါတဲ့သူတို့ရဲ့မြို့လေးမှာကားပိုင်ရှိတဲ့မာရီကျော်ရဲ့မိဘတွေပြင်ကားပြင်လာတယ်။လူရဲ့လဲလူကြီးများရောက်လာပြီဖြစ်တော့ကြောင့်လွန်စွာနဲ့ဆက်ပြီးတော့ရှင်းမများလို့ဘူး။ခြံထဲမှာလှည့်ထွက်ခဲ့တယ်။သူဥတီတွားရကမာရီကျော်တို့လမ်းရဲ့အနောက်ဘက်ဖုံးစုံမြေလွန်မှာတက်ပြက်ကြီးလင်းညာကံပါမျက်ခင်စီကိုပဲနွေလိုဆောင်းလိုအခသမရမျိုးမှာ၎င်းတက်ပြက်ကြီးရဲ့နှီးဝဲဝင်းကျင်ကလူသွားလူလာပြက်လေးရှိလို့လူရဲနဲ့လွန်စော်တော်ကထိုနေရာမှာစွန့်တွေးရဆိုင်တပ်ပုတ်ဖို့ချင်းဆူခဲ့ခြင်းပဲသူအတော်လေးကြောက်အောင်ဆောင်းနေတော့နိုင်ဝက်ခန့်ကြော်တော့လွန်စော်ကမျိုးဘက်ကထွက်လာတယ်သူနဲ့တူတူမျိုးအုပ်သားဂျော်နီဘာမြစ်တို့အုပ်စုပတ်လာတယ်ဂျော်နီဘာမြစ်မှာလွန်စော်လိုစော့ကြကြနိုင်တဲ့သူသူဖခင်ကကောင်ဝဲမျိုးကြီးရဲ့မျိုးအုပ်ကြီးပြပြမြုပ်သားစတဲ့မန်နဲ့တော်ယုံလူကိုလှူမထင်ဘူး။သူကခလေးသားဖြစ်တော့လဲဘဝင်မြင့်နေတော်ယုံတော်ယုံလူကိုလည်းအပေါင်းသိမ့်မလုပ်ဘူး။မြုပ်သားဆက်လက်တထေသားလွန်းစော့ကအလွန်တင်အောင်ကိုပေါင်းထားလို့လွန်းစော့ကမှသူ့ရဲ့အပေါင်းသိရင်ချဖြစ်သဘောထားတယ်။အခုတော့သူ့ရဲ့အပေါင်းသိလွန်းစော့ရဲ့စင်ခေါ်ပွဲကိုအပေးကူညီဖို့လက်လက်ပုံရပြီးလွန်းစော့ကလည်းသူတို့ကိုအပခေါ်ခဲ့ပုံပဲ။ကျော်နေပန်းမြင့်တဲ့တူတူကပိုင်စကားမှုကြီးရဲ့တာချစ်ဦးအခွန်ဝင်ထားမစတာချင်းရဲ့တာအင်္ဂလိပ်ကပြားဒေးဗစ်ချင်းခေါ်တင်မဝင်းတို့ပါပါလာတယ်ဟဲ့ကောင်လုံးစောမင်းကဒီချပိန်လေးနဲ့ချမလို့လားတနာပါတယ်မင်းဗလကြီးနဲ့မလောက်ပါနဲ့လုံးစောကချစ်တို့လာပြီးလူရဲ့နှရွက်ကိုစွတ်တွေးစွတ်တယ်သူတို့ကခလေးတတရွှေများကတယောက်တယောက်ဆင်ခေါ်လို့ရင်နေရွက်ကိုစွတ်တွေးစွတ်တယ်လူရဲကနေရွက်ကိုစွတ်တွေးစွတ်မခံလ
龙嫂拉过包头皮的切口手的，龙嫂啊，见完皮的露腰光凹的，得到你要面上包裹龙腿胶大的，将你半面的露出，拉口拉完皮的尿皮的，龙嫂，偷偷，这个面脑手边得到凹头，那底下面面龙不由不上面包裹，阿什么别加拉的，克里阿内偷心就到来，看样多啊克里皮罗，那真拉露露些嘛。小燕二比轮手哭，阿妈那边一定够水嘞。快骂他，拉他骂他，我哥变够大不？大声大声！你哪的骷髅？那金龙拉了路爷吗？多大脾气？那金仙姑，现在嘛变成啥？皮包看啥呀呗？阿奶金看下先得嘞，我那没得，爷爷对，你龙阿妈是家拉嘞。嘿嘿，克雷瑞。把路人骗哪来？到家山，到家山。黑岗里，他明天俺得渡过把路南街哪来？到山。路吉亚看妈妈表了，路爷抱过快些，皮疼他的轮手了忙过，手盖米着摔土白的。大伯们轮手个偷渡机构，被手上机皮着摔得个得的。俺南街哪么好不？都来种那个水土，都来冻的，只能来冻的。黑岗里。把别别没个月报记得，多哩，俺那人下来下么啦？路易的个十多岁表妹，老外经济贫血了嘛，轮说悲伤悲伤的来出大来。刚买的包帮他背，不说经济的都不背，背你带帮过，先把哈别卫生他到路去，路也够没记得。这把哦，明明拿来当伢的没来吧啦？别个经理的可怜个来我们说。该他他，恩边，想不偏那了。俺来的跟那边西北这边吃拉米人呢，没多想不那多了。该讲的多了没？恩边了。嗨，路爷，等你呀，奶奶轮说想偏啰嗦。俺这一下张鹏多看嘛，没啥心情，没啥能力嘛。没几本钱，平时个米币，路爷都要带些的米钱，妈的叫你给上来嘞。好的。您看伢的手，吃不着的。吉巴欧，你哪来的伢人呢？你应该没输啦。输嘞，阿皮阿爸皮打来路没嘞？代表是那么些古人，代表吉巴干么子个？单边偷吃喽，阿王公呢少没打路表嘞？哎罗哟，哎罗皮阿，些苦古也没输皮罗谁打不？讲嘞，爸讲哪嘞？爸嘞，龙山南路你也把我偷吃打啦？没好吧哈，你都要家里这个先批破败的的，先批咱们干部。哎，你搞完阿哥没得颜色嘞，都颜色都撇下了，都话俺奶奶那个啥大姑来没在乎。把山路嘞，山那坡，你都话得体，俺生意大，你那么个啥也不得。到吧哈，生意大嘞，太大嘞，俺没丢，你那俺俺奶奶呀，得谈谈的。东爱金，东爱金，不如都说大爸去嘞。但他内没啥不比啦，没啥呀都，奶奶啥不少呢，对吗？路姐呀，那就不干，那个头一撇嘞，那得嘛十个头，昨天咱十个啥个撇呢？怕生生皮偷他嘞，高人帮对呀嘞，高人把话一生里头嘞，高人背的嘛庙里的背道里面啥先说不起的。阿妹太白来哒，小啥嘞？过年帮家的都蛮蛮牛，过年帮哥都会配备，那台是阿爷白爷啥嘞？路爷嘛，对住那台过年帮哥都蛮阿爷白爷啥的都包扎嘞。给，你过年帮啥比比说的？你那眼呢？还是跟多啥没？你们多啥吧哈？阿妹跟阿哥没破皮蛋么好不？阿弟皮蛋吧黑，阿会追嘛不？你呀，你在买玩具呢？俺们啥钱呢？路爷，你们干的呢？你又来在木家让俺啥嘞？俺觉得让你们烧不好了。土生 ，Mary， 艾迪讲路，俺那说过说话，都那么耽误，都我们追呢。先提说不着的，轮说过路爷，到他偏那几耍几米的，轮说话都过，没提的提表那几的。Mary 叫俺来轮说过，到他那边去的。龙嫂，
都爱真心心，阿拉么表白呢？怕都爱真嘞，只讲恁阿娘呀，都爱真么好不？恁都该几段话都都得该答呗，阿段话恁都得都少该答呗，都爱真不？哎，这段话爱了么对了，古老东南乡那边，恁那个只讲恁爸看怪大呗，比着妈咪也表嘞，张妈，生下来都个么包奶嘞。姑奶奶都顾白包呢，大家叫你把米吃五桌，得忙稳多奶白包呢。哎，包包，阿弟讲对奶白包，阿拉六爷奶白包没，拉六爷。别等啦，不必的哟。托你呀，你那张生菜嘛，张文太麻烦，六爷你个吃五个拉皮的都都不要嘞。六爷，民国轮手啊，生意清破的。我用灯架烧你妹嘞！六爷妈，龙嫂给我们走，什么撇手？龙嫂呢？先撇人，都别拿来边，一边要到来拍看见，现在经过看下来，阿龙挨到没看呀？拍看见都有声音，我们说也不，都把六爷那只都小我来洗的。六爷妈，拍看见把个，我来没收，那把一些别看没得安在的，爷爷对他家嘞。六爷妈，每天老多个龙沙吃了，每天皮都多着，爷爷家的皮没有他们老进步，大家么都羡慕皮熊。我用灯不够来么大烟，这刚六爷阿公我找了皮欧没，来大烟来想皮欧没，八百皮皮，龙沙老讲话我找可大么看内部，我第一第八是，哎这讲内多对没？我用灯说的，张文爷会被求人蛮死逼。我看嘛，大一西边，带张巧丽他妈，只有我等你呗。路边的巧丽妈，我用灯在品味，龙嫂的欧叔看到这边多少呢？路边的你妈进来慢慢打边，龙嫂起蛮吃的，比如龙嫂不表情多傻表嘞。龙嫂，俺家么偏穷，走路拉挂路耶。好的好的，你刚刚都吃。弟妹，俺走路么好不，先把撇身路。爸，明个俺们走不好了。把路走呀嘛嘞，明个爸讲没路嘞。哎，俺爸讲来说的，明天也得打不。路爷嘛，爸爸爸爸来撇路，都他看他个不急皮，不木他妈他家那龙嫂个。都准备，不老难也得咋嘞？叫你半夜这么温柔干巴玩球路，不老难得不？偷些嘛吃物，你别拉皮着，那该不阿个龙吃呗？六爷不杀这个偷菜的，六爷嘛不杀咱们偷难得。还讲吃物，六爷天个就个出来，叫你呀就穿个皮皮，那讲就呢六爷那个那边就到的，六爷嘛。龙嫂呢？这么温柔也陪他经过看眼路，没老大没小大不？叫你旁边个陆爷爷亲眼问妈那边，知道过把叫你补起来。陆爷没小难不？龙嫂个都爷都呢？陆爷知道面个陪他嘞。陆爷这个老没老难言，叫面呢找他嘞。龙嫂呢？叫你旁边都陪。陆爷刚被骂了讲，这么温柔吃五个，陆爷爷知道骂了讲骂别了，敲砖炮在哪嘞？阿丹家大米的秋凉快有对呀嘞，拉地包，龙嫂啊不摸你身段嘞，会怕个秋凉带，冷牛米的乌桑烤嘞，当来归看一下的，阿亲去北看，高北看去买，别人几个对嘞，给我表达的对没？叫你爸咪做那个的呀，龙嫂老妹是先过地摊路，爸妈没么牛，都带拉到路沿个对应的有别差嘞。如今那些啥干面的炖鸡也好吃嘛，谁也来得到干吃的。六爷，现在可别家嘞。还讲六爷，没俺讲过对比啦，没我别人别的奶奶地炖那个别差啦，没等那人变得开，没我的地炖那个你不都嘛拉些妈妈好不？六爷嘛，现在可别家进去了，没拿进拉倒嘞，几个老板就都看伢的边。真个嘞，上那道炖鸡母，见到婆家们来姑婆，龙山马肉天然冻龙米的。
Lưu yè sơ yung a nghe thay lan cho cha chinh chi sa nè, nhì rin chi hoa si gu mô chi bì rô mẹ yì rì si cha mì đè. Tù hoa chi đè mà, cho nè bù cha gà lù, thay lan thay cha lù lè thà tò lè, chết ông nhà gà bà chút đô khả nhàn lù. Tha mẹ bè chi đè mà phình thay cha yà đè. Lông sọ mà, mong cha ta nghe gu, nhì rin chi yè ốc chi gu bì cha bì, tù đô ốc su sạc gà tàm nhà, tù tà thà đô bì rô bèo quẹt tòa đè. Mimi cô tự thay cái chim chết chẳng cô đuổi bị đoạt lưỡi mà bố mua quan em đi đấy. Ta bị mẹ lún sọ cả, mong cha ta nghe cô biết cha bị cái lú. Thì ta nè tu cô đâu thà để chú mẹ cô chết nành cái lú, lưỡi ở đâu ăn đam đi đấy. U sọ tu à biết thế mà biết số này to, là cái bùa cô thui thui phôi chú sa đấy. Tu cha biết là cái bùa cô đã phía phía tôn thâu to, khăn áo già mà là cái bùa biết thế mà thua toả đấy. Xây ta ta sọ đo đánh cha toả lú. Ta cố hóa ông chủ đấy. Bây giờ, mong cha đã xử tớ mẹ đứa nền đập hẳn đi mà mẹ không lý xí cú phần tiêu đại truyền bí đời sau là đấy. Lưu yên mà, lấy ạ bằng lập dì mong cha đã cố cải mì lâu ở bằng lập cao quân nền đối xí thả đại chú cú đã toàn nè khắp dịp dì phí lý xa bíu đấy. Nó khai nì thạp dì ta cố yếu chú cú bà mẹ mẹ nhạ bè lý phía yà chín phía tổ cháu lô cú thị xa mà toàn xí bú tử đi thạp bí khắp dịp dì lý phía yà đấy. Lạc cao huyết nắp hạ cổ, bú chì tông thả nè chôm chết tỏa đẹp khá, tuy nhiên lạc cao lút lạc tỏa đẹp, chết đau bú chì thả nè chôm nhau cổ phiêu đẹp. Lạc cao chết đau bà, tông thả nè chôm nhau bí tỏa bí chết đau lưu yê mất đánh chết đẹp. Tì nào tù, mì rinh chì yên nây ảnh cổ cốt xuê bí rỡ bó cổ tập phô chú xa đẹp. Mì rinh chì yê tất chán nây ảnh rì hạ, nây ảnh cổ trái cổ tập phô chú xa bình tổ lê, chú xa tất rãi nó bí ảnh cổ phiêu chá chó chá đẹp. Đâu khá bè, mong là rõ mê. Ngài đi đuôn chi thay gắt đâm mây ai xin, bởi lâu mà lệ. Cú rõ mặt đoàn nào chá nè bì. Ngài chọn gà bình chóng mà là xin, à phê nè mê đồ gà xếp bù nè yô mê. Ngài bà lâu tên lệ. Tù bà lô bè chô xa bì rơ tất rơ. Nhiều đuôn nè yàn đồ gà xin mẹ chú xuê bì rơ, cho tất thật cho nè lù, tất đánh cho chá nè rơ. Hê gọng luôn rõ, lù yê đuôn chi thay gà bình mất đất nè bì. À sao ngay xin ngã tê tỏa yên bán nè lâu mà lê? Chị ủ mà xây bù xoạp cho rè. Tê đó ở bạp xịt lê, thì còn tê mà ế mà. Ê đi gặng à, chê yô lâu nè lù, mà rì à ngào đoàn kì yù mì xài ưu. Ngã yô rì chù bì rò tựu chẳng bà gô tỏa xoay lê, mà rì chò gà xin gà lù, ngã nè mà gà xá rò bù, xô xô ế mẹ tỏa xò rè. Ngã nè xô yên gò mù lù bà nhà nè, bì rò chàng tỏa yên lê, xô xê rù, lù yà rù nè bè tỏa rè. Ngài tỏa khỏi lẽ sư sư rưu cú sao yà ổng mẹ rè mà lại ưu. Lưu yên nè cha rò, sư sư rưu mà bà lẽ tự tỏa rè. Mẹ nè lưu yên xem xét đào cú tu tí tỏa luôn nì mà bọ. Học đề ngài lẽ mà yì cú bió lạy đề. Ê đi gọn chì mì à lù thốt hè lạy đá lù. Lưu yên gà lẽ tu tư nghệ chì mẹ. Ê đà chào mù miếng cú quá đáy đà nì mà bọ. Học đề đà chào mù. Ê thì, lưu yếu sửa gọn gồ tập dịch chân nè, thì gọn là ngã bóa gồ đô khá bì mẹ gọn quá. Lũn sổ gà bóa nè chì bì, chì chì chè chè bió tổ lè chù ưu mà, lỡ lỡ sẽ lưu yếu rực gục chè màu sổ rè. Lũn sổ, lưu yếu tê dòa yè ngà rô chào, tê đà sổ bì rơ lưu chì rè tì mà, đà sổ yên đô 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 khá chào mà tê chà rè nò. Tân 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 biểu mì đè, tù à lũn sọ lô gù lè bì, bì rùn gà bì kè bì mà nàng đà chà mì đè. Tù phá khen chì mà, gà wàng gà bàn thà nà ưu chì mù lù, thà nà đùn chì chô gà nè mà lù sù lù mai, ưu bà đề gù phọc phía chù lùn thà tù mìa, nè xà trù à đùm miền phù thà rè. Đà cháu tù gù ràng, à châu thay mà tò lạc gàng, lạ thay khắc khai à đè tìa khám phía tò lạc gàng nì à mè chì gù lông ăn lâm khăn nè bù. Tì mà chù, lù yè tì tòa đè bè thảo. Ngà rô cháu tì đèn lù, bà tù mà mất hình ảo, ngà xì xin thà bà rè. Bà lù xì xin thà lè luôn rò. Tì lù quạ, ngà rô à lù yè gù, hô chù đè gà, mì rùn chì đè gù chù nè tò bì bì chà kè bì mè, ế đì chù rì gù bì bù, mong chà đà lè bì kè rè. Ế đò lù yè gà, tù lè nè chì rì gù chù rì gù bì bì mè, bì bì đè chù xà rì gù xì rè bì chà mè, thà xù, gò nì ế chù rì gà khăn à lì xì tò mè.
ရရင်ကြီးထဲမှာအစာရေစာငတ်ပြက်ပြီးလူရဲတည်သွားပြီးတဲ့နောက်သူ့လောင်ကိုလူကြီးတွေခြားတွေ့သွားတဲ့အခါဂုံဒီကျိုးတွေကိုတွေ့မှာမဟုတ်ဘူးတခြားချီရလက်ရတွေဘာတွေမတွေ့ဘူးဆိုရင်လူကြီးတွေကငါတို့ကိုဘလို့လုပ်ပြီးတော့ဆွဆွဲနိုင်မှာလဲကြောင်စင်ပြီးတဲ့နောက်လူရဲဟာသူ့ဘာသာတယောက်တည်းချိုတဲ့ကို၆ဆော့ရေးအဲ့ဒီမြေတွေနဲ့ပြုတ်ကျသေးခဲ့တာလို့ထင်ကြမယ်ဒါဆိုရင်ငါတို့ကိုဘယ်သူမှတန်တရားမဝင်နိုင်တော့ဘူးလုံးစော့မှာတွတ်တွက်ကိန်းနဲ့သူအဟုတ်ကြီးမှတ်ပြီးချီမောနေတော့လဲချုပ်ဦးခေါင်းသာခါရမ်းမိတယ်။ဟဲ့ကောင်မင်းကပါခေါင်းခါရမ်းတာလဲ။လူရဲ့တဲ့တော်တွေလူကြီးတွေအားတို့အတိကတန်တရားဝင်နိုင်တယ်။ဘာကြောက်လဲ။ဘာကြောက်ရမှာလဲ။ကြောင်ဝင်ဝါကနေငါတို့လူရဲကိုတွားခေါ်တော့လူရဲတို့ခံကငင်းစုတွေ့သွားတယ်။သူတို့ဟာငါနောက်ကနေလူရဲပလာတာကိုလည်းတွေ့မယ်။အဲ့ဒီတော့လူရဲပျောက်သွားတဲ့တည်သွားတဲ့ဆိုတာနဲ့ညင်းစုတို့ကပွပွညံ့ပြီးတော့လူရဲဟာငါနဲ့တူတူကြောင်ဝင်ဘေးကချိုတဲ့ကိုဆင်းသွားကြတယ်လို့လူကြီးတွေကပြောမှာပေါ့မပူကြပါနဲ့ကွာငါလူရဲကိုတည်တဲ့အထိတော့ပြစ်မထားပါဘူးသူ့ကိုတွင်းပေါ်ရောက်အောင်ပြန်ခေါ်မှာပါကြောင်စင်ချင်းလွန်ပြီးညနေတော်ဆောင်လျက်မှောင်ရိပ်ပြိုတဲ့အထိလူရဲအင်ကိုပြန်ရောက်မလာတော့လူရဲဖခင်နဲ့မိခင်တို့မှတာလီတွေစိတ်ပူပြီးစွန်စန်းချဖွေတယ်အိနီနာချင်းလူရဲကြောင်တက်ဖက်ကလေးများကိုသွားမိကြည့်တော့လူရဲကိုကြောင်စင်းချိန်မှာကြောင်ဝင်တကားနေမှာတွေ့ရတော့တချို့ကလေးများပြောတယ်ဒီကောင်တိုက်ပြက်ကြီးပဲရေသွားကူးတာလည်းဖြစ်နိုင်တယ်ရေမကူးပါနဲ့လို့တန်တန်ပြောထားရဲ့နဲ့ရေသာကူးလို့ရတော့တိတ်အောင်ကိုရိုက်ပစ်မယ်ချင်းကလည်းသားလေးကိုရိုက်ဖို့ရှိပဲကလေးရနကူကားမှာပပိန်လေးရဲ့ခုတခါချင်းရိုက်ဖြစ်တဲ့ကခြေကူးရဲမယ်မထင်ပါဘူးလာလာဒီရှိုတဲ့ကိုစဉ်းကြည့်မယ်လာစမ်းပါမဆန်ရဲ့မြက်ကန်နာတက်ပြက်ကြီးဘက်ကိုသွားကြည့်မယ်ညာဟာတရွေရွေပေါလာခဲ့ပြီလူရဲမှာတမန်အဖြစ်တတိနယ်သူမဟုတ်တော့လဲလူသူဝေးရာတော့ဆက်ချွေကြီးထဲမှာမြေတွင်းနဲ့ကြီးထဲမှာတယောက်တည်းရောက်နေလို့ညမှောင်ပြိုစားချိန်မှာအားငယ်ထိတ်လန့်မိတယ်ထို့စဉ်တစုံတရာမြေတွင်းကြီးတဲ့ကိုပြုတ်ကြတယ်မွေမွေကြီးပါလားသူထာယာမရက်ခွန်းထားရပြီးတော့အနောက်ကမန်းကတန်းဆုတ်တယ်မြေတွင်းကြီးနေရကိုကြောက်ကတ်သွားတယ်မွေကြီးမှာတွလွန်းလွန်းဖြစ်နေသူ့စီကိုတဟုန်ထိုးပြေးလာတယ်သူ့ပြက်ချောက်ချာစွာငေတန်းပေါင်းအော်မိတယ်မွေကြီးရဲ့အိဆက်တော်ခဏကွာသူ့ရဲ့ရှိတော့ပေါ်မှာလှုပ်ရှားရွတ်တဲ့စင်မှာအပေါ်ဘက်ရေတံမြောက်ကြလို့လူရဲ့မယုံနိုင်ဖြစ်မိတယ်။ပိတ်ကြောက်သွားလားလူရဲ့။လွန်းစော်သူအားကိုးစွာတတုံရင်ရင်ခေါ်လိုက်မိစင်မှာမွေကြီးခဏကွာသူ့ရင်ဘက်ကိုလာပြီးတော့ထိတယ်။တကယ်မွေမဟုတ်ဘူးအယုတ်ကွာအယုတ်လွန်းစော်ငါ့ကိုအပေါ်ကိုပြန်ခေါ်ပေးပါကြံခေါ်စေချင်ရင်မင်းငါကိုကြောက်ပါပြီလို့ပြောပြောလေကွာငါကိုကြောက်ပါပြီလို့ကြောက်ပါပြီကွာလွန်းစော်ရဲ့ငါကိုကဲပါအောင်ဒီလိုမှပေါ့အေးငါကိုကြောက်တယ်လို့ဝန်ခံတဲ့အတွက်မင်းကိုပြန်ကယ်ပေးမယ်ဒါပေမဲ့မင်းကတိပေးပေးပါမယ်ကွာငါပေးပါမယ်အပေါ်သာပြန်တက်ပြတ်စေမင်းကိုအခုလိုငါကညစ်တွင်းနဲ့ပြစ်ချထားတယ်လို့ဘသူကမှမပြောနဲ့အဲ့ဒီကတိမင်းပေးမလားပေးပါတယ်ကွာတကယ်နော်အခုအဖြစ်ပြက်ကိုမင်းဘသူကမှမပြောရဘူးမင်းရဲ့အဖေအမေတွေကိုရောတခြားတွေကိုရောမပြောရဘူးမာရီကျော်ကိုရောအေးပါကွာအေးပါကဲလူရဲ့ကျိုးကိုဆွဲပြီးမြေရင်းနှရကိုချီကန်တက်ခဲ့မြေပြင်ပေါ်ကိုရောက်တော့လူရဲမှာအတော်လေးမောပန်းနေပြီအတော့ကိုလူရှုနေရတယ်ညေပေါ်မှာဖင်ချထိုင်ပြီးအမော်ဖြစ်နေတော့လူရဲကိုကြည့်ပြီးလွန်းစော်မှာဒီမဲ့ဟဲ့ကောင်လူရဲမင်းကတိတိုင်းမင်းကိစ္စကိုမပြောရဘူးနော်အေးပါကွာငါကတိပေးပါတယ်ဒါဆိုရင်ကောင်းပြီမင်းကတိမတီလို့ကတော့အခုတခါထက်ဆိုရဲဖြစ်နေမင်းကြုံရမယ်ငါကတိပေးပါတယ်ဒါဆိုရင်ကောင်းပြီမင်းအိမ်ပြန်တော့တည်တရင်လှမ်းလျှောက်သွားသောလူရဲ့နောက်ကျော်ကိုကြည့်ပြီးလွန်းစော်တို့ဖွဲ့အာရပါရလှောင်ပြောင်ချီမောမိတယ်
这看呀，啥啥题没看得到路耶？阿姑说，路难过，阿娘看，地看呢。阿土得撇脚嘛，龙索内向么三温柔。脚毛啥心情对嘛？对啊，马里叫恁得多细心。龙索小来人，马里叫过脚咪咪撇撇着，出内阿妈刚爱塞茶杯，他大个嘞。路也刚刚成了。他的妈让过家嘛，轮少米巴里轮少过，都怕有事的，都为过不比，都为妈讲杀他嘞。初冬的大格拉的嘛，路也不话变来个的路，轮少不话来变来去变来个的。路也晒单要人的嘛呗，路也怕天气要米黑嘛，七十老生关轮开的。水苗大姐没事的，路也不话嘛，不话过一地步，轮少开开路，将他拖开呗，怕天气也没水好，得啥办心？我们同样的什么老文革的，路爷妈修大厦，旧厦都撇了。我们同奶奶那看路爷哥，路用撇的白银撇得蛮烂嘞。第六呢，路爷妈，只看下路路生意那么好做呗，每节老人改变，得老人哥老改念叨，得功德里撇烂嘞。都下面边拉到老人单位面交，龙少哥没得得撇撇。我现在中间的没得没有不要撇手对方的股比方家差个的。撇手的从那个拉面家变个拉变来奥妈猛然问问给了轮到爬跟乌撇家所办成的我盘三里东西十楼变来的妈那么送穷给的。乌撇家所妈三里楼眼过谁那边出现下客三里的得共的楼股大文要楼干边我们要领白路爷呢老人便撇烂了。路爷哈高文庙爷七张白石张票张钱嘛替他看到本身的多少面骨再次被抽皮得透露的。我别看说完了路爷呢便是不白皮前面骨抽皮着得透露就办了。大兵们前半前队嘛自家表一门求大兵路爷骨前面因说是大兵路爷家得头路爷嘛，得三年时间是路路爷哥在长安镇住的。都是话自家表妈妈的乌边家说呢，没生路不？乌边家说啊，长寿比得头爷嘛，阿边帮伢爸们钱一一实实靠存住的。阿边来呀嘛来，撇得路路路，得差边个面踢开撇死的。都话得那不生下破老大阿用他比，得着面哥少少听等一声，说是面没生过。大小婆前半前对嘛，乌边家说呢，老么老亲家呗，路爷呢大老老的家嘞。乌边家说啊，路爷管过都没压皮着，路爷哥没拿路温度钱冰刷皮皮，牛毛破烂嘞。不路白皮内把子，路爷爷得共头地老阿妈，后面得他后面个嘞。路爷老哥就是老干爷，得着面是呀，得当着他妈你面得嘞。高文苗国小着都爱进皮都买一脚上狗，混要来办利息的。好，路爷办了。哎，这只卡多的呀，都快办的都新办的，苗子也拿嘞，俺俩恁个拉布啦。阿妹，第六家着恁个得着大呗，不得把我多当的嘛，都要买瑞巴瑞那对比，俺后面没那比拉路。阿爷，俺恁个被动俺没不路嘞。屋里头的老哥不要讲明了，小弟嘛，恁平内没着表演几次事。路爷嘛，本到来打球的，小爷当兵的，家己用七银子来度呢，钱包没钱过我他背，只靠在老一几个塑料袋落他嘞。前日呀，表妹到都是边个，各大婆婆帮忙玩捏的路，那婆婆嘛嘞，可不可有人家呢？阿曼达，杜玛哈。路桥里个爱心格的呀，前面邓耀生几个的了，阿古乐一学小到看嘛来去看下车，邓耀生不比，回挂内心格拉瑞嘛，内心乐乐得的也没得。阿古乐边送是要到看嘛，把脚来么丢，现在嘛表现进度没得。杜妈阿姆罗阿姆也不得，路爷这么亲么也偏没得来看看呗。给，我做咩嘛哩？嘿，你阿嘞，拉到嘞出现，哎妈，他们来把嘞啥比嘛变嘛啦？么啥罗把我哈阿佩哥到对比人，
花票当也七百三十几个多呀，欧妈。这个了，六月狗，这半星期个，没啥没看片，没啥他先呗。身边你的都不玩了哦，身边某几个手里也皮包拿了。大了，六月呢，张他妈现在膝盖的轮子，高完过本来要去干什么？第六，高完过小妈。怕看见老人家面面记着，六爷叫我把咋样嘞？别，六爷呀，这工作好拉皮，好得过。哎，你看啊，六记着我身边呢，得到六顿节嘞。阿姑说人都爷没啥皮，过年出来特别说的，阿妹阿龙十公分都来得嘛。他那一家到来几把那边，哎，你看啊，我丈夫是搞脚踏的，得穿内裤，等你你呢？那我母家有求不得老干的。哦，六爷六爷，明夜我陪爷老干过当，替开俺老内巴啦，俺那都要欧妈婆。今日高安庙爷庙拜时，人家当街嘛五百家爷多讲过，低头老婆撒娇笑眯皮了。高安庙什么五百家爷只当街按个六爷笑拉嘞，六爷那的都低头老大当面那摆腿都摆拉嘞。五八家也按奥西是不靠嘛？那些路基五大三年的都换太没得，路爷撒娇也联系什么？年快到家嘞，年宝妈呢？在超市看，阿达妞妞堂堂毛毛，个个人家路基那的都，阿达再看许多路爷都生来嘞，路基家五家家说，路爷家的轮说呗。五八家他也蛮差呗，个别家都罢了，哪里别？高年宝那朋友到家说。六爷撒娇过了，撒担心的也蛮没劲的。龙嫂面的卡位现在蛮力量大没得。那太平大太多阿不多嘞？大就业大龙嫂，多阿的位呢？没了面麻烦你面啦。高王哥别么啦大呗？困难的老师呗。阿姑妈就业得了眼哥，乌西路看不变考大哥吧个。龙嫂妈都也怕看乌边家少爷得了眼哥。当文秀无锡老多没收入，都拿老眼多，边边对皮拉多没，路也蛮不比着，什么他妈大皮没得。阿蛮多路也蛮乱烧过，爱走路偏里多嘞，阿古路阿学烧那边，古人嘞老他妈伢烧过，直接欧冲里阿多，老眼前多皮拉路，乱烧过照样见没许多嘞，都拿也三也蛮多文里没得。但呢，白阿来来给他来顾别个，白阿妈来来那么好不？只有对面来啦，就业大顶那个啥呗，就业得了俺个 UCB 老妈说的，得讲他那点多讲那个臭皮段路子呢，叫我来看伢也抢过俺们路，等下他路倒过来啦。那家大伯马龙说的，就业抢过底下马路也个顶那边臭波西西那边。第二问臭皮皮啦！阿姑伯第二问臭婆，好的呀，先录几页，请妈妈伯撒娇弄那边。撒娇啊，姑妈是大伯，我是两百头大人，老爷子们啦。好吧嘞，但是因白妈第二问的路来物业，叫我来，路也别在是等白妈婆。哎，好吧嘞，大伯们叫我路也呢，表叔别打嘞，表叔别路来姑。我去撒娇弄你大伯，爸爸皮皮，我也唱歌，第二位们爱呀对吧？哦，大家莫叫那小婆生啥吧？对嘛？路有路票皮的，我把家人们那个地段的，是地皮叫的。我偏那包马龙说，叫我马龙也小婆阿龙是神皮皮，高米他说人叫表妹。我也唱过叫小波路也嘎的包都在说一个。我把嘎路也哥暗暗很难记得，路也嘛爸没表，撒娇大姐呢，都也是的嘛。龙嫂啊，我把嘎也多讲过，这个路亲路么好办呢，都也不会过，咱们来撇大白路甜蜜的。该办的了，我把嘎叫也大，他们也唱过带路亲的，路也嘎嘞叫也大路大哥的包都在说一，他们也叫大呢，唱没么好啦。
မောင်လူရဲ့သဘောတူမယ်ဆိုရင်တော့လေလောက်ပေါ့ဟဲ့ကောင်လူရဲ့ဥပကရဲ့ခြံကိုငါချုပ်ရှင်တယ်မင်းနောက်ဆုတ်လိုက်ပါလူရဲ့မှာခေါင်းကိုခက်ဖြစ်ဖြစ်မော့ပြီးလွန်စော့တူတူပြောတယ်လွန်စော့ဦးလေးဥပကရဲ့ခြံကိုချုပ်ဖို့ငါအားလုံးစီစဉ်ပြီးပြီလေတာတော်ချစ်ပတ်ခြံကစောဦးတာတို့ခြံကိုမင်းသွားချုပ်ပါလားအဲ့ဒီခြံကိုဘယ်တက်ကုန်တယ်မှာစာချုပ်မချုပ်ရသေးဘူးဘာကွာလွန်စော့မှာဒေါသတကြီးမိပြီးချစ်ကားစပွဲကိုလက်ဝါဖြစ်ဖြန်းကနန်းရိုက်တယ်။ဟဲ့ကောင်လူရဲ့မင်းလူစကားနားမလည်ဘူးလား။ဥပကချံကိုငါချုပ်ဖို့ဆုံးဖြတ်ထားပြီးပြီ။မင်းလက်ချောင်းလိုက်ငါပြောတာနားလည်လား။လွန်စော့မှာလူရဲ့မျက်နှာကိုလက်ညှိုးငေါငေါထုတ်ပြီးအထက်စီမှာတစ်ဖက်သက်ပြောဆိုတော့အချက်လူကြီးတွေပဲမျက်မှောင်ကျုံမိတယ်။တခုတ်လောက်သာတာမြင်တဲ့ပတ်ထွေတို့လည်းသူတို့ရဲ့အလုပ်ချင်းလူရဲ့အတွက်ခံပြင်းမိတယ်။လူရဲမှလွန်စော့ကိုယွန်းတွွွန်ဖြစ်တော့လေလူများချင်းမှတစ်ဖက်ဆောင်နဲ့ပိုကြသလိုနန်းထက်စင်နဲ့ပြုတ်လာလို့လွန်စော့စကားတွေကထောင်ကနန်းသူ့ကိုဒေါသထွက်စေတယ်လွန်စော့ငါအပြစ်ပြောမယ်အခုခြံကိုစာကျောချုပ်ဖို့လုပ်နေတာခလေးကစားနာမဟုတ်ဘူးစီးပွားရေးလုပ်နေတာဒါကြောင့်ငါနောက်မဆုတ်ပေးနိုင်ဘူးတပြည့်ခြံကိုသွားချုပ်ရှင်လူရဲမင်းလူပါဝရတယ်ပေါ့ဟုတ်လားအေးလွန်စော့ကြောင့်မင်းထပ်သိရမယ်ဥပြက္ခစော်ထာယာမထပဲတာတီချံမလို့ရလဲဘာမဖြစ်ပါဘူးဒီကောင်လိုခွေးလေးချဘိုးဘွားကနေဆိုင်ကောင်လိုခြုံပေါ်ကိုရောက်လာတဲ့ကောင်မျိုးနဲ့စကားဖက်လို့ပြောမနေစမ်းပါနဲ့လာပြန်မယ်မောင်လူရဲ့မင်းကိုတော့သူတို့သားဖာတော်လေးကိုမချင်မနှက်ဖြစ်သွားပြီဥရချံကိုချုပ်လို့ဖြစ်ပါတော့မလားဘာလို့မဖြစ်မှလဲဦးလေးရဲ့သူတို့ကလာလို့တိုင်းပေးရမှာလားလောက်ဆရာရှိတာတော့ဆက်လို့ရမှာပဲပေါ့လေတာတောင်ကြီးရဲ့အနောက်ဘက်ခြံကဥပကရဲ့တောင်ကြမ်းမှာအေက200ကျော်ခန်းတော့ကျဲဝင်းတယ်တက်တော်ဧရိယာကလည်းကျဲပြန့်တယ်ကိုလူရဲ့ကိုလူရဲ့ဒီနေ့မိုးလယ်ပိုင်းခန့်မှာလက်ရှိခုတ်ကွက်မှာလူရဲ့ရှိနေစဉ်တက်တော်နန်လိုက်လံဆစ်စေဖို့ဆစ်လွတ်ထားတဲ့တယောက်ကလေးဆင်းရှိတဲ့တာမောင်ပြေးလေးလျှောက်လာပြီးတော့ကိုလူရဲ့မီးလောင်ကုံတောင်ဆောင်ကခုတ်ကွက်မှာကြောက်တော့ခုတ်ထားတဲ့တစ်လုံး30တဲကအလုံး20မရှိတော့ဘူးဟုတ်ရဲ့လားကိုတာမောင်ဟုတ်တယ်ဆယ်လုံးပဲကျန်တော့တယ်ဒုက္ခပါပဲဒီဘက်တော့အိန္ဒိယတွေမှာတစ်ခါမှတစ်ခုမခံရဖို့ဘူးလာလာသွားကြည့်မယ်မီးလောင်ကုံတောင်ဆောင်တော့ကိုရောက်ဖို့ချွေတစ်ခုဖျက်ရတယ်သူတို့ကချိုကိုဖျက်ပြီးတောင်ဆောင်တိုင်းခတ်တော့တက်ခဲတော့အင်းကညင်ပင်ကြီးမြအပြိုင်ရင်ပေါက်နေတဲ့တစ်မတစ်တော်ရောက်သွားတယ်လွန်ခဲ့တဲ့၃ရက်ခန့်သူတို့ဖွဲခုတ်ထားတဲ့တစ်မတစ်လုံးအလုံး30ထဲမှာတစ်လုံး10လုံးသားကျန်ပြီးကျန်20မှာပျောက်နေဟုတ်ပါပြီကျွန်တော်တို့ရဲ့တစ်လုံးတွေကိုတစ်တခိုးတွေကျွမ်းနွားနဲ့ခိုးဆဲသွားကြတာပဲဒီချွေစားမှာတစ်လုံးဆော်ရတွေကိုကြွေးချရတွေပါတွေ့ရတယ်လူရဲတို့ကတစ်တခုံများခိုးဆွဲသွားတဲ့လမ်းကြောင်းတိုင်းခြေရတိုင်းလိုက်ခဲ့တယ်။ထိုလမ်းကြောင်းကမီးလောင်ကုံတောင်ဆောင်ရဲ့နောက်ဆူဆူကိုဥတီပြီးတော့သွားချောင်းတွေ့ရတယ်။သူတို့ဆက်လိုက်ခဲ့တဲ့အခါမှာညနေမှောင်စာပြိုးချိန်ဥပကရဲ့တောချက်နံနမိတ်ကိုကြော်ပြီးသုံးဖလုံခန့်ရှောက်မှာချောင်းငှက်ကိုတွေ့ရတယ်။တစ်ဆွဲရချောင်းဆောက်ကိုဆင်းသွားတာပဲ။ဟုတ်တယ်ကိုလူရဲဒီကောင်တွေကဒီချောင်းထိခိုးဆွဲပြီးချောင်းရည်နဲ့မျောချခိုးသွားတာပဲ။ကိုတာမောင်ဒီချောင်းတိုင်းဆုံဆင်းသွားရင်ဘယ်ဝင်ရောက်မှာလဲတရေပုတ်တော်ရောက်မယ်ကိုလူရဲတရေပုတ်တော်ဟုတ်လားဟုတ်တယ်အဲ့ဒီတရေပုတ်တော်မှာဥပြက္ခစော်တို့တာဖာတစ်ခုံနဲ့ဖွားစင်တွေလည်းထောင်ထားတယ်လူရဲမှာတသွင်သွင်စီးစင်းနေတဲ့တောင်ကျချောင်းရည်ကိုကြည့်ပြီးတော့ငေးမောမိတယ်ကိုလူရဲဥစ္စာပြောက်ငရဲရောက်ဆိုတဲ့အတိုင်းဖြစ်နေပါဦးမယ်တို့ရဲ့တက်လုံတွေတရတော့ကိုရောက်သွားပြီထင်တယ်။ဥပြက္ခဆော့တို့ကွန်ထရိုက်ရထားတဲ့တရတော့ကတစ်ချီဝါကြီးသိမထွက်ဘူး။ပင်ချောက်ပိလိတွေပဲထွက်တာ။ဒီတော့လေသူတို့ကကျွတ်တို့တော့ကတစ်တွေကိုမျက်ဆောင်ထိုးချင်ကြရဲ့တူပါရဲ့။အေးဗျာ။အဲ့ဒီတရတော့ကိုသွားတော့ကြည့်ချင်တယ်။ဒ
ဒါပေမဲ့လွန်ဆော့တို့တာဖာတမျိုးထက်မှလည်းစိုးရသေးတယ်။ဘာပဲဖြစ်ဖြစ်တရေပုတော်ကိုတော့တော့ကြည့်တင်တယ်။အေးလေနောက်တော့လည်းတော့ကြည့်ကြတာပေါ့။ခုမိုးချုပ်တော့မယ်ကျတော့ပြန်ချစို့။နောက်ရက်တွေမှလည်းလူရဲတို့ရဲ့တစ်ကွက်ကခုတ်လဲပြီးသားတစ်လုံးများခိုးဆွဲခတ်နေရပြန်တယ်။ခပ်ပါလားဒီတိုင်းဆွင့်တော့ကျတို့မှအလိုင်းပေါင်းနဲ့ဖောက်ကောက်ဖြစ်ရမယ်ကုသမောင်ရေအဲ့ဒါကြောင့်ပြောတာပေါ့ချောင်းတိုင်းဆုံဆင်းပြီးတရေပုတော်ကိုစစ်စစ်ကြည့်တင်တယ်လို့အေးပြခမည်းကြံပြူတဲ့အတိုင်းမနှက်ပြက်မနှက်မှာတောင်ကြချောင်းတိုင်းလိုက်ပြီးတော့တရေပုတော်ကိုစစ်စစ်ကြည့်မယ်ကောင်းတယ်အဲ့လိုသွားတဲ့အခါမှာတာမြင်တဲ့ပတ်ထွေကိုပါခေါ်ခဲ့တတခိုးတို့ရန်ကိုကာကွယ်ရမ်းမမိမိတို့ဘက်သာကို့အားကိုပြုတ်ပြီးတော့ပြုတ်ရမယ်တောင်းဝင်ဒါကြောင့်မို့လူရဲ့တာမြင်ပတ်ထူထူနဲ့တူတူမိမိရဲ့သစ်လုတ်ကွက်များအလုံးကိုနေ့စဉ်လက်လက်ဆောက်ကြရတယ်။ဒီလိုနဲ့တနေ့နေ့လက်ခင်ချိန်မှာလူရဲ့တာမြင်ပတ်ထူထူနဲ့တူတူဥပကတော်ချင်ရဲ့ရှေ့ဘက်တော်ထဲမှာဝင်ရောက်ဆက်စည်ကြည့်နေစမှာ။ကိုလူရဲ့ဟောတောင်ဆောင်ပမာလူရဲ့လှလှဘလှလှတွေ့တယ်။လာလာရှေ့တန်းလုံးလုံးနဲ့အဲ့ဒီတောင်ဆောင်ဘက်ကိုသွားကြည့်မယ်။လူရဲတို့တပင်ကြီးတို့ရဲ့ပင်စီချုံနဲ့ပက်ပောင်တို့ကိုအကာအကွယ်ပြုတ်ပြီးတာမြင်ညွန်ပြတဲ့တောင်ဆောင်ပေါက်ကိုချစ်တလလုံးတက်ခဲ့တယ်။တောင်ဆောင်ကလေးပေါ်ရောက်လာတော့ခါမှတော့ချို့ထဲမှာလူရဲတို့တ мян နေကခုတ်လက်ထားတဲ့တက်လုံးများကိုကျွမ်းနှက်ခေါင်နဲ့ခွဆွဲနေတော့လူတစုကိုတွေ့ရတယ်။တက်တခိုးတွေပါလား။၎င်းချို့ရဲ့အနောက်ဘက်တစ်ဖာလုံးကြောကြောခတ်မှာတောင်ကျချောင်းငယ်ရှိပြီး၎င်းချောင်းငယ်ဟာမြောင်မတန်ကိုစီစဉ်လျက်ရှိသောတောင်သုံးလုံးချောင်းမကြီးတဲ့ကိုစီဝင့်လျက်ရှိတဲ့တခိုးတို့မှာတောင်ကျချောင်းငယ်ရဲ့ကမ်းခြေရောက်ကျွဲမြားနဲ့တစ်မြားကိုခိုးဆွဲသွားပြီးတောင်ကျချောင်းတိုင်းမျောချခုတ်ထုတ်သွားရန်ကြိုးစားတယ်တခိုးထလုံးနဲ့သူလေးဦးမှာသူတို့ကမတွေ့ပဲကုတ်ရင်ကြီးခြေကြီးများကိုဝတ်ထားပြီးတကလောက်ထုတ်ကိုဆောင်းထားသောသူဟာညွန်ပြပြောဆွလျက်ရှိပြီးကြံလူ၃ယောက်ကကျွဲမြားကိုမောင်းပြီးတက်လုံးများကိုဆွဲယူတယ်။ဟေ့တက်တခိုးတွေရှက်စမ်းတမြန်ကိုဆွတ်ထုတ်ပြီးတာမြန်ကအော်ရဟန်တာရဲတောင်ဆောင်တိုင်းချိုတဲ့ကိုပြစ်စင်းသွားတာပိုက်ထွေလဲခါမပဲကုတ်ကိုဖြုတ်ပြီးတော့နောက်ကနေတဟုန်တို့ပြစ်စင်းတယ်။လူရဲမနေတာတော့သူတို့နောက်ကိုအမြင်ဆုံးလိုက်ရတယ်။သူတို့ရဲ့ကောင်ဆောင်ဟာလဲပြန်ကြည့်တော့ထိုးသူမှလွန်းစော့ဖြစ်နေ။လွန်းစော့လူရဲတို့မှလွန်းစော့နဲ့တပည့်သုံးယောက်ကိုဝိုင်းနေလွန်စော့တပည့်တွေမှာထိပ်ပြသွားကြတော့လဲလွန်စော့မှာလူရဲကိုခါထောက်ကြည့်နေလူရဲကလွန်စော့ရဲ့ရှေ့နှလန်ခန့်ကွာမှာရှက်ပြီးတော့သူ့မျက်နှာကိုစစ်စစ်ကြည့်တယ်ဘလို့လဲလွန်စော့ဒီချိုဆောင်ဟာမင်းရဲ့တလုတ်ကွက်ထဲမှာမဟုတ်ဘူးနော်ခုတော့လက်ဆောက်လက်ကင်မိနေပြီမင်းကြီးမရတော့ဘူးငါတစ်တည်းပြပြောင်းနေတာအလုံးမင်းလက်ချက်ပေါ့ဟုတ်လားလေတမမနဲ့မေးတယ်အေးဟုတ်တယ်အဲ့ဒီတော့မင်းရပါလို့ချင်းလဲလွန်စော့ကိုရင်ကြီးရှိအကသူ့ရခါချာမှာတ мян ကိုဆွတ်ထုတ်ပြီးလူရဲကိုလူမိုက်စကားပြောတယ်သူ့လူကလည်းသူ့ဆရာကိုတွေ့ယူပြီးသူ့ရခါမှာတရေတိန်နဲ့ရှေ့ဆွဲထားတဲ့တော်လိုက်တာတွေကိုအတီးတီးဆွတ်ထုတ်တယ်အရှင်နေမှာချက်ချင်းတင်းမသွားတယ်တက်တခိုးတို့ကလူရဲတို့ကိုရန်ဆိုင်ရှင်ပြန်တက်ခဲ့ဖို့အသိပြင်းတယ်လူရဲမှာသွေးထွက်တန့်ယူဖြစ်မဲ့ရေကိုမလို့လားဘူးလွန်းစော်မင်းတို့လုတ်ခဲတာတွေအားလုံးကိုငါခုတ်လွတ်တယ်အဲ့ဒီတက်လုံတွေထားခဲ့ပြီးမင်းတို့ငါလုတ်ကွက်တတော်တဲ့ကထွက်သွားကြပါလူရဲမပဋိပက္ခမကြီးမဆဲလို့လို့လွန်းစော်တို့ကိုထွက်သွားခိုင်းတယ်မင်းကတို့ကိုလွတ်ပေးလိုက်မယ်ဆိုတဲ့သဘောပေါ့ပြီးမှမြို့ပေါ်တက်ပြီးပလိတ်တိုက်မယ်ပေါ့မတိုင်ပါဘူးလွန်းစော်မင်းတိုင်ကျင်လဲတိုင်မရပါဘူးမြို့ပေါ်မှာမင်းရဲ့ပထွေမျက်နှာဖြူခံပတ်တွေကတကောင်တမိမမရှိတော့ဘူးမင်းဟိုတိုင်ဒီတိုင်လှုပ်လို့မရပေမဲ့တစ်လောကထဲမှာငါနဲ့မဲ့ပြက်အောင်ရှောက်ပြောမှာတော့သိကြတယ်ဒီတော့မင်းတို့ကိုငါတို့ကိုလှုပ်ပေမဲ့ငါတို့ကတော့မင်းတို့ကိုမလှုပ်နိုင်ဘူးမင်းပြောတဲ့စကားပါရိတ်ပဲလဲလွန်စောကြောချာမှာဓမြမန်တိမဲ့ကောင်းပါလားမင်းတို့ရဲ့ပစက်ပေါက်တွေကိုတီတော်ထဲမှာတခါတည်းပိတ်ခဲ့မယ်လို့ပြောတာလုံးစောမင်းတို့ကိုတို့ရံမပြုတ်ဘူးမင်းတို့လည်းတို့ကိုရံမပြုတ်နဲ့
လူရဲဟန်တာတယ်ဒီလိုလူသူမနေတဲ့တော်ရီထဲမှာလူရဲတို့ကိုပြည့်ရှင်ဖို့ခိုင်မာစွာဆုံးဖြတ်ထားပုံရတဲ့လွန်စော့မှာတင်းမခရံတဲ့ဘလူတပတ်မျက်နှာမျိုးနဲ့လူရဲကိုစစ်စိမ်ကြည့်တယ်မလို့ရှင်ဘူးလူရဲမင်းဟာငငယ်တရားငါ့ကိုစိတ်နှောက်ချက်ဖြစ်အောင်မြဲတမ်းလုပ်တယ်မင်းကြောင့်မာရီကျော်ငါ့ကိုကုတီခက်ခော့ခွာပဲမာရီကျော်ရဲ့ဝင်းကျင်မှာမင်းမရှိမှအိမ်မဲကာဝမှာမင်းမရှိမှငါစိတ်နှောက်ချက်ကင်းမဲမင်းဟာငါဘဝရဲ့ဆုညောက်ခလုတ်ပဲအဲ့ဒီဆုညောက်ကိုငါအခုချင်းပြစ်မှပဲကဲဟဲ့ကောင်တွေကြားရကွာဒီကောင်တွေကို၃ရက်စလုံးမလွတ်စင်နဲ့ရောရောဝောက်တာပို့လိုက်လွန်းစော်ရဲ့တပည့်တစ်တခု၃ရက်မှတရှိနှစ်လက်တမြောင်တလက်တို့နဲ့တာမြင်တဲ့ပတ်ထွေတို့ကိုတလက်ချမ်းတိုက်ခိုက်တယ်တကယ်တော့လူရဲကောတာမြင်ကောပတ်ထွေတို့ပါလူမဲ့လူရန်ကမဟုတ်ဘူးရံပွဲကလည်းတတိယရောက်နှုတ်ဘူးသူများမဟုတ်ဘူးလွန်ဆော့ရဲ့တပည့်တွေမှာထရေဆန်အရက်ဆိုင်မှာရံပွဲချင်းချင်းနှုတ်ဘူးသောတခုတ်သမားတစ်ပိုင်းလူမဲ့တစ်ပိုင်းဖြစ်ကြတဲ့သူတို့ကလက်ရှင်နဲ့သူတို့ထဲမှာလွန်းစော်ကတော့ထွားချိုင်တောက်တင်ဆုံးပဲငစဉ်ထရာစားရှိသူမှုလွန်းစော်ဥဆောင်တဲ့တသက်ကိုအုပ်စုရဲ့ကျွန့်ကျင်ကြံတန်တက်ခဲမှုတွေကိုလူရတို့မှကြကြမတောက်ခတ်နိုင်ဘူးတရားတန်ချက်တီးတီးရခဲ့တယ်ထိုစင်မှာမမျော်လင့်သောခွင့်ရကိုလူရရတယ်လူရမှာကြီးမားထုထဲသောထမတိုင်းခြုံကျဲနောက်ကိုခုံဝင်ပြီးခြေဦးတယောက်ကိုထွက်ပြေးခဲ့မိတယ်လွန်စော့လဲလဲကြနေရမှာကပြကတိလူလဲထပီလူရဲနောက်ကိုတချိန်ထိုးပြစ်လိုက်တော့လဲမျက်စိပြတ်သွားတယ်လူရဲကတော့ပြက်ွက်ခဲတယ်လူရဲဟာတပ်ပေအတွက်ခြေဦးတက်ရပြေးရင်တစ်လုံငံကွက်တော့ချောင်းကိုလွန်ပြီးတော့တော့နဲ့ထဲကိုရောက်လာတယ်လွန်စော့မော့ပန်းလာတယ်ခေါင်းကလဲတီးရိပ်မူလာတယ်လူရဲမှာဆက်ပြီးတော့ဟမ်းဆောင်နိုင်တော့ဘူးကြီးမားလာတဲ့တပင့်ကြီးတပင့်အောက်ကခြုံကြည့်တဲ့ခေါင်းထိုးဝင်ပြီးပြစ်လဲချပြီးတော့အမော်ဖြေးတယ်သူရဲ့တန်ရတွေကလည်းသူတစိစိထွက်နေအိုင်အင်မှာကုန်ခန်းလာတယ်။ခေါင်းကလည်းချက်ချလဲမူပြီးတော့မေ့သွားတယ်။ဘလောက်ကြကြသတိမေ့သွားလဲမသိဘူး။သူသတိပြန်ရလာတော့တောတောင်ထဲမှာမှားရည်တန်စားပြုနေပြီ။မိုးချော့တော့မှပါလား။တာမြင်တို့ဘယ်မှကြံခဲ့လဲ။သူတို့ရောဟိုကောင်တို့ရဲ့လက်ကလွတ်ရလား။ဖျားဖျားသူတို့လူတွေတက်ပေကလွတ်ကြပါစေ။တကောလုံးနာကျင်ကတ်ခဲ့ပြီးဘက်ရလဲလွန်စွာဆာလောင်းနေလူကဒီတိုင်းဖြစ်နေလို့အနီးမသပိန့်ကြီးရဲ့ပင်စီကိုလက်ထောက်မိထားတယ်။ဒီနောက်သူဟာဟိုတီတီလန်ချောက်ရင်နဲ့လာရလန်းကိုမှတ်စားမရတော့ဘူးမျက်စိလဲ့နေပြီ။တော့ကလဲအပုံများနဲ့ပြစ်သိမ့်နေ။မဖြစ်ဘူးမကြခင်မှောင်လာတော့မယ်။ဒီညာဖို့ဒီတော့ထဲမှာပဲအိတ်ဆက်နေရာချမှာပဲ။သူကပေါင်တစ်ထပ်မှောက်လာတဲ့တော့နဲ့ထဲဝဲခြေဦးတက်ရလျှောက်သွားနေရင်တောင်ချီတစ်ခုနေကိုရောက်လာတယ်။၎င်းတောင်ချီရှိပိဆက်ချုံတို့ရဲ့နောက်မှာဂူပဝိုက်တစ်ခုကိုမှောင်ချီဟိုးတဝအလင်းပြပြအဝဲတွေ့ရတယ်။တကယ်တော့သူအခုရောက်နေတဲ့ကြောက်ကူဟာသူ့အတွက်လုံခြုံမှုပြည့်ဝမရှိဘူး။ညဖိုင်ရောက်လာတာနဲ့တော်ထဲမှာဆာချထွက်တဲ့ကြာကျသစ်ဝင်းစားတဲ့တွရန်တရဝါတွေရောက်လာနိုင်တယ်လို့တော်ကြီးမွေဟောင်းငန်းပေါ်ကင်ကဲသူတရဝတွေလည်းပဲကုတဲ့ကိုဝင်လာနိုင်ဖွယ်ရရှိတယ်။သူဟာတန်ရာတွေမှသွေးမြတ်တစိစိထွက်နေပြီးစာလောင်တာနဲ့မြှလွန်စွာအားနေနေပြီးအန်ဒီယံများဝင်လာရင်ကောက်ွက်နိုင်မှာမဟုတ်တော့ဘူး။ဒီအချိန်မှာသူဘလို့တာရဲတလေးဆန်ကပဲလာရောက်တက်ခိုက်သည်ဖြစ်ပါစေ။ခုခံကောက်ွက်ခြင်းကမစွမ်းတာပဲလက်ဆင်းခံယုံပဲ။အခုပတ်ဝန်းကျင်မှာမောင်မဲပြီးတော့ကုအဝါမှလှမ်းတွေ့ရတဲ့မုကောင်းကင်ပြပြရင်ကြီးမှသာတဖြည်းဖြည်းလက်နဲ့လူရဲမှာအိဆက်တော့ကြောက်ကူထဲမှာအကာအကွယ်မဲ့ပြီးလဲလျောင်းလျက်ရှိတယ်။ညင်းနေပြီးတော့အေးသက်အေးလက်တာနဲ့မြတရားတွေမှာကဲ့သက်သက်ကြိုက်လာတယ်။ပစက်မှလည်းညင်းညူမိတယ်။အမှန်တော့သူကတာရဲ့တောကောင်တို့ရဲ့ရံမှာကင်းဝေးစေဖို့တပိမြင့်ကြီးပေါ်ဝဲတဲ့အိတ်တဲ့သို့မဟုတ်ကုအဝါမှမိဖို့ကြီးကိုဖုတ်ထားတဲ့ဒါပေမဲ့တပင့်ပေါ်ကိုတဖို့သူ့မှာအိုင်းအင်းတွေမရှိဘူးရထားသောတန်ရာတွေကညနေပိုင်းကိုရောက်တော့အဖျက်တက်ပြီးသတိမေ့ပြီးတော့ခရံကနန်းဖြစ်နိုင်တယ်မတော်လို့သူသတိမေ့ပြီးတပင့်ပေါ်ကပြုတ်ကျရင်မခက်ပါလား
年年来来看嘛，端那几天嘛，家当家别的，别的面我们全过来家呀嘞。俺爹面来来多几面没得嘛，俺当不能够拿汤杯，路爷嘛，俺爱所有没得。东爷生日苦多年嘛，三天叫你出去吃嘛，面准熬起来，俺爱所有说提前你给俺的皮子哥，变来得也没得。白婆啊，我觉得没提包，过来都要退，多些面面的嘛，都开销那边。但哈轮少交呗，提讲哈，硬硬的要熬，都卡别来给来讲。过来，我得这个苦那边，都苦我路边那边，我都打破旧啥嘞？俺们两个小马先生来讲呗。路爷嘛，对人轮少婆拿钱没得，提讲哈，马里悄悄，我好忙那呗，提讲阿婆。那件事干大了个，都嘛对的。大家莫提讲，谁的说话都偏，没有叫个他们呗，可等等说声呐。都嘛爱的罗说声哩，提讲我个不比人罗哩呗。比如都陪那个年老人先来住那边，得老人老干啥嘛？都陪个我个就比如，会么多难听的罗提讲不比我婆们那老人都是偏没？大面那摆出来个提讲瑞，特别来比啦。哎对了，爷爷叔叔特别来了卡罗，俺那对呗。右边二少爷哈，等你家人变味了，听见了吗不？我不得变味，苏木拉嘛吧。哎对了，我不得变来苏木拉成家人了。提纲里就论他的，下水木对过，打三下四等等么？妹妹是爷爷老亲娘老罗没下不？古罗嘞，老亲娘老头恩不过。路爷哎呀嘛，努拉罗，莫生心嘞那边。女腿的那样职业体重不叫都努拉嘞，特别那白家来撒浪拉嘞。俺家爸没批罢了，多把的也。多样的话主要是嘛，对人家大路庙给的便，俺那些呢偏那些没收入多的嘞。都来了那样嘛，路来他不很便嘞，都也回本的便嘛，老小母狗没弄到什么对呀路搞个精明的。你耍皮呀，没几把了。小家包龙很细的，起码到每季的干完，都要那边得让得到干嘛？对月月来来，楼下那地有，门票两百多呀，路只等偏偏他没得。多半的也是把忘记呗，赔呀赔呀，是把钱没打算了，我是把别的没有老呗。路爷嘛，这边差别着，每季那位阿哥个个来脱的。苦一边嘛，多当文件嘛，等伢龙叫你开的，你什么也叫，伸手难伸呢。白沙镇的古楼那真正胡同那面古看啥呗？这边穷人面咱嘛，撇蛋都会比着，却有这样少人来开的。路爷嘛，你都会就来的看嘛，当空的苦不，怎么没得来嘞？哈好嘛，我不要多办啦。当我表边个，起码对伢路都稳当没得。我表妹面你个大伯，转来家里的我表开门，我表弟妹面个，我妹也哭诉啥嘞？白别大了，当工包个实得的，当工太包一小了，谢谢当了老家呀路，先考虑着往大米边呢。阿爸那嘛三江西买着呢，谢论算我那的路爷，谢家人家呀当穷爷送个可多多烂米。交送保安那边，先是咱家也二百公好几米的。我他妈的，得赶紧约个看你路，当上也二百个刚耍么对呀不？同事嘛，门票两百，各个各开几张名个，门票两百家也路都安好嘞。门口的瑞西蛋巴拉都要买对面啦。转那天嘛，为啥手机一直对喷你他嘞？乱耍喇叭的。都要买对市场都家铺的，阿古路，等那一得陪家铺他嘞，都要买对那拉比罗面送你啦。谁啊？他等说叫送人送个文阳图多吹比罗，阿宝都想我接你呀。这阵阵细细的在三江的苦呢，路底下叫看面的，吃的苦挨的苦，阿宝玩的偏看嘛对呀嘞。到我和细细的在吃的苦阿妈，门口那屋都要吊起白比罗几身呢。今年到三月天，过了半年的多，每亩地、半亩地都要来，都买那药业，
ဖြူဝင်းလှပသောလှတရားကိုတွေ့မြင်တော့သူမှင်တတ်မိတယ်။လူရဲမှာသူတို့လေတွေကလူမပြုတ်လေတွေလားသူရောက်မဲ့လေတွေလားစဝေစဝါဖြစ်မိတယ်။ဒါကြောင့်စိတ်ဝင်စားမှုလွန်ကဲသွားသောလူရဲသတိလလုတိုးချစ်သွားမိတဲ့အခါမှာရှေ့ကိုလက်တစ်ဖက်လှမ်းထောက်စဉ်လက်ထောက်တဲ့ကြောက်စွန်ကပဲ့ကျပြီးတော့လူကလည်းအားလွန်ပြီးတော့ရှေ့ကိုစိုက်ကြတယ်။သူကအောက်ဘက်မှတပင်တက်ကြိုင်များပေါ်ကိုဂျုံပြေးကြတော်လျာစံချောင်းထဲကိုပဲဥဆိုင်ထိုးကြတယ်လူရဲမှဘလောက်ထိသတိမိတ်သွားလဲမသိဘူးသတိပြန်ရလာတော့အဲ့ရထွက်ဲတက်တော့တက်တာရှိတယ်ငါဘယ်ရောက်နေတာပါလဲသူသတိရရချင်းသတိမလိခင်ကဖြစ်ဖြစ်ကိုပြန်လည်မှတ်ရမိတယ်သူညင်ညွတ်ပြီးတော့မျက်ခွန်းကိုဖွင့်ကြည့်တော့အင်ဘတ်မိုးအင်ဖက်ကတယ်လီတွင်းကိုရောင်းနေမှန်သတိထားမိတယ်။နိုးပြီလားချက်ရှင်မထားနဲ့အကုတ်ကောင်းမှုသွားလိုက်မယ်။နူးညံ့ချွတ်တာတဲ့အတန်လေးမြန်းတဲ့တူတူသူ့ရဲ့မျက်နှာပေါ်မှာစီမိုကြည့်လာတော့တိုင်းရင်သူမမချော်လေးတူ။ကြောက်ဘဲကိုရောက်လာလဲ။မိစိုက်နောင်တို့ရဲ့တောင်ရထဲကိုရောက်နေတာအကိုဆန်းချောင်းတက်ကပြုတ်ကျပြီးဆန်းချောင်းအောက်ကကြောက်တုံနဲ့ကောင်းဆောက်မိသွားတယ်။ပြတော့သတိမိသွားတယ်မိဆက်နှံတို့ညီမရေချိုးတဲ့နာကိုကြာလို့တော်သေးတာပေါ့အကိုကိုဝင်ပွက်ပြီးတော့ကမ်းပေါက်တင်နိုင်တယ်လေသူကမျက်နှာပပူနဲ့နားထောင်ပြီးတော့လှပါပြုံမြင့်တော့မင်းမချော်လေးမျက်နှာကိုအာနာစာဝေးချင်းမိတယ်သူမတော့ဘာမဖြစ်ဟန်နဲ့သူ့ကိုထိုင်နေအောင်ကိုဖိမပေးတယ်လူရဲမှာဟဘဝတိုင်ကြီးကိုကြောမိထိုင်မင်းတို့ကူညီတာကျေးဇူးပါပဲကွာရှားပါတယ်ကိုအကိုကြည့်ရတာဒုက္ခတတော်ရောက်လာပုံပဲတကူလုံးလဲတန်ရာတွေနဲ့ညီမတို့ညီမတန်ရာတွေကိုစစ်ထက်ပေးထားတယ်မိဆိုင်နောင်ကတဝဲစစ်ယုံကသူနာဖြူတယောက်ပါအကိုမြို့ထယ်ကိုဂျပန်တွေဝင်လာပြီးတော့အရန်ဆိုးလို့ရွာပြန်လာတာဂျပန်တွေဟုတ်လားဟုတ်တယ်ကိုသူတို့ကဒီနာကမြို့ရွာတွေမှာပါဝင်ပြီးတော့ကြီးစိုးနေပြီးအကိုလဲဂျပန်တွေရဲ့ရန်ကြောက်ထွက်ပြေးလာတာမဟုတ်လားသူလည်းဖြစ်မှတ်တွေကိုမပြောလို့လို့ချော်လဲရောထိုင်ခေါင်းတားညှိပြတယ်။ထို့စဉ်တဲ့အိမ်ရဲ့နောက်ဘက်ကမိစိုက်နောင်ထက်ပုံငယ်ပုံရတော့မင်းမချော်လေးတူကျေစလုံးဖြစ်အငွေ့တထောင်းထောင်းထားနေတဲ့ဆံပြုတ်ကိုယူလာပေးတယ်။ဒါမိစိုက်နောင်ရဲ့ညီမမိစိုက်ဆောင်မကိုဆံပြုတ်လေးတောက်ပါအောင်။ဒါထက်ညီမတို့ကဒီမှာနှစ်ယောက်ထဲနေတာလားမဟုတ်တော့ပါအောင်နော်။ပြီးတော့ရွာနဲ့ကဘလောက်ဝေးလဲဘာရွာလဲဒီမှာအဖေရဲ့အမေရဲ့ညီမတို့ညီမနှစ်ယောက်ရှင်နေပါတယ်ကိုအဖေကမင်းညနေကလေးကတောလဲထွက်သွားတာပြန်မရောက်သေးဘူးတဲမှာတား၆တွေကုန်ခါနေလို့တောလဲထွက်သွားတယ်အမေကတော့ရွာထဲမှာဈေးဝယ်သွားတယ်ရွာနေရတော့တမန်လောက်ပဲဝေးတယ်ဒီနီးနားမှာလည်းတောင်ရတဲတွေရှိပါတယ်မိဆက်နောင်တို့ရွာစားတရနေမတီးရွာပါကိုဒီကနေ့ကာဝံမျိုးနဲ့ဘလောက်ဝေးလဲကာဝံကရောပမာရှိလဲကောင်ဝံတောင်ပတ်မှာရှိမယ်ကြားမှာတစ်တော်တွေရဲ့တောင်ကျောက်တစ်ခုရဲ့ခံနေပါတယ်ခံမှန်ချင်ရတော့ဆယ်မှန်ကျော်လောက်ဝင်မယ်ထင်တယ်အကူကတိတ်ကုန်အားနေနေတယ်တန်ရာကလည်းရှင်းနေတယ်ညီမတို့ရဲ့တယ်မှာပဲနနနစ်နေနေပေါ့ရွာကိုသွားတဲ့မိလဲလာတော့မယ်ဘာမှအာမနာနဲ့အာရှိတဲ့အထိကြမ်းမအောင်နေပေါ့ကူဟုတ်ပြီလားညနေတော့ဆောင်းချိန်မှာရတော့အိမ်လေးကိုမိဆက်နှံတို့ညီမရဲ့ဖခင်ဥပညာနဲ့မိခင်ဖြစ်သူဒေါ်ချင်းအင်တို့ခြေစင်းနောက်စင်းရှောက်လာတယ်။လူရဲ့ရှောက်လာပုံကိုမိဆက်နှံကပြောပြတယ်။ဥပညာခေါ်ဒေါ်ချင်းအင်မှာသဘောထားကောင်းပြီးတော့ကျဉ်တတ်သူများမလို့ဒုက္ခတဲ့ဖြစ်ရှောက်လာတဲ့လူရဲ့ပုံမှန်မညွညင်ဘူးစာနာစိတ်နဲ့အားပေးတယ်။လူလေးဘာမှအားမငင်နဲ့သမီးတို့ပြောသလိုပဲတန်ရာတွေပြတ်ကင်ပြီးကောင်ကောင်ကျမလာမှာကာဝံကိုပြန်ပေါ့မွန်တိုင်းရင်သူလေးမိဆိုင်နောင်ရဲ့ပြည့်စုံရွရပေးမှုကြောင့်တပတ်ခန့်ကြာမှာလူရဲရခဲ့တဲ့ဒါတန်ရာထိခိုက်ပွန်ပဲတန်ရာအလုံးကိုအနာကျဆပြုတ်ပြီးလူကလည်းအားတော့ပြေးလာပေးတနေ့ညနေစီစမှာမိဆိုင်နောင်တယောက်တနေ့တာရခင်းလှုပ်သိမ့်ပြီးဆန်းချောင်းမှာညီမဖြစ်သူနဲ့တူတူရစ်သွားချုပ်ပြီးတော့ရှာခင်းအလီစီကိုပြန်လာရှာခင်းဆက်တောင်ကုန်းလေးပေါ်မှာထားနေသောလူရဲကိုတွေ့ရတယ်ဟောအကိုပါလာ
谁要求比比了？说说啊，三角马，到处给把的你吗？提当当的保安的，实在老急啊啦！带个大爷喇叭路来听见你的。到时候来第二百上呢，你妈为啥来被人骗了个没？米塞上个，下了一年你个上吗？阿妈路都刚爱进门嘞。妈妈，阿哥路爷个高王哥变到马叔。咦，阿弟妈，都要老硬的哟，都要没啥怕看几把戏路。什么差别别的都要变成比，等下瑞来到来，再等你比速度变慢跑。一路变到别人，只有变来跑我们啦。打到白地马嘞，表达表来一下嘞，阿哥路爷变么来人速度追加，都买辛苦，老可难他死嘞。你也把皮路，阿哥路爷变来跑我们啦，速度比没压大嘞。哦，对了吧？高温嘛，这边对呢，这边路段是对，全部当下内的路都停下来。对着这边对呢，别在那皮开铺的，阿哥路也高温可变大烟，这边对呢变稠米，都苦苦变毛稠米的。阿哥路也高温可变么大片哦，等来等于大几没？我上来比着杜妈嘞，再跟手来拉嘞，杜妈路也那边看关系多。你瞧看你把台米路也够十几米的，别嘛都多米的，阿哥得到高那边喏。好的，你妈耶，可有得晒，实在是是苦大白木脚，阿那瑞的老米面吃大饱，第二段你妈过哟，你妈都米打死过把，结束带过这嘛嘞。结束这样，你妈别来自家过，那汤巴拉过，把面来你妈，高完过。老老实实没变把那红了，八路嘞。高娃妈这边对呢，这边路段几对多多里个，苏木眉目当家你爹的，这边对呀哥哥别在那插马说的，大家木老老实实没变谁进步。阿哥对你妈收银路了，收银打包哥，阿哥的哥哥别在马哥你妈带收银呢。只有我们家老肯给的呀，阿弟拍摄刚对眼接上蘑菇，阿哥提刚帮来看个呀，比比嘛好不啦？得了哇，哥哥变胖没大眼，这里看素颜得得变吗？多多慢的个，素颜多个小脸崩下的，门口来面纹这个爱晒几遍，露颜嘛，对门口来不？但要是你对象的路看啥烂没的，都得变差嘞。阿哥嘛，相对的是大的，麻烦你嘛。大伯妹，阿弟想对对象哥说一遍，高王哥那边老没要，阿哥说，阿哥也没啥怕看见，再个说一遍着没，陪着阿哥也得了眼光过来编辑业务没。爸爸偏偏你妈让阿哥说一样说一遍的，阿弟老了，说一遍你爸的你妈耶。陆爷妈看着都表为，都买了个，都要来陪婆婆来收干别的，都买了没收，陆爷没闹的。要问那几人哪个才记得？都那都嘛罗，都要都要，你那个个三个几人，是他们手皮白呢，弟弟先考没得。阿哥，爸来你嘛？阿哥变大人，你嘛罗，你认得的呀你嘛？你嘛爷，阿哥来你嘛哥，你认得的呀你嘛不？干完嘛，阿龙身边别人。你妈都是个得靠变来改版那个，你妈耶！阿哥，你妈都要接受的，真那陪妈过年不对个，陪着妈妹妹做不？后妈给啥的阿老身边做来等你，阿哥，你妈都是个变来嘛，得改个变来嘛，你妈想吧？你妈哥想嘛嘞？得改路嘞？不要讲么说讲，看看这个姑娘路，阿哥你录音嘞？你妈都是个想变改版呢？你妈的话，哥哥勉强接受你妈吧。可有那些嘛，你也是干叫，路也是难嘛，那得进路没得。你妈耶，你妈都没打输耶，你打可有哪个？哥也不嘛，你妈弄喇叭嘞。兔子嘛，兔下的尿能下来，路也嘛，都冇进的也嘛，我刚过毛病，尿能那也个苏三吃回去没得。西沙牛买的山牛买那边，阿毛猪啊跑乱撒屁呢的，阿毛乱闻见也吃蛋白，到牛牛到那边面都闹喂，
你也练了哪个都都对没得哈多米老你打罢了好的哥三顿鸡多米老鸭的路爱的爸妈怕多的是人家吗格拉妈当公呢人家当着家里嘛得到强的是的哥好啦路也木家特别大的都买了安奥米的爸皮路来哥路也嘛七当白也是嘛当着那白刚跟皮嘛谁跟那谁跟那没想喊哪个谁不算给金米的艾迪格拉妈当呢人家当着家嘛阿哥乐观说他的得到钱是的好啦好的你嘛艾迪当着白阿哥都想你们搞不得差想你来面子呗大便没阿哥都阿哥都得到多少应的你嘛也现在也艾迪多米老样子哥阿哥下前面阿哥多几来着呢哦伢子们记着，不露皮内马来古爷们那么多吧。突然，其他苗家路，我本伢内没在上路来拉嘞。多米老大哥进来了，多米，我瞧路边么拉路皮来拉啦。好的皮，哎的，多米老你的爸妈过路爷爷得到奖励是的嘞，哎大家莫谁不比着进呐？好啦，多米家得到老你的。好的喂。艾迪多米朗的尼亚哈格拉玛当家呢林亚当家也加马皮内啦好的马路耶艾迪白老呗艾迪嘛真的得到奖励是的无力真的得头铺撒娇那个他的得到对他米朗公园了真的不要给他拍摄没有不他叫我真的不能没得我本亚马路耶哥三男抓来记得阿佩阿哥娃都要得到个多几钱来的。下来的咪，马路爷哥阿弟得到对吧？明天加入摄影阿佩来不来没？等下了到了没皮不？阿哥，阿哥罗给啥瑞阿罗？先别把这路尼玛收到别来把的喏。给啥啥瑞阿罗？先别别人的，得靠老阿哥变改吧哦。别拉马不尼玛耶，阿哥别拉马吧，给阿哥多少没？这个是地面克林的阿摩德摩奥泰玛特别是我们的人工亚心看有亚细格的杜玛也真的那水母就是有亚母的狗得到楼没那么好找不比如你该心里所提对三三块下格的表示马里叫都要心里空亚达被多卡嘛没必要给不得突然的心口目对呗大所言大哥一路靠亚马拉大病妹们来们唱大耍都骂过今年的大妈他给别的他快下欧妹大病妹咕噜快快比等你妈的变来送进来把门来说大门的家不都变到亚妹那米家都够他偶然难去读都些没还想读的龙所言那米呗都呢都路面也不嘛高姐姐撒开的像是木谷一些电耍就能问开的龙索呢变来送对的卡嘛不如前的皮拉嘛嘞都来没看嘛内幕。龙索都会就能给的下次会变木谷谷都跑到滚下被龙索谷我不得也是马谷小宝贝内幕啦都没好都变拉大谷地比龙索都该来无木下有比的都谷而别全部他们就咋嘛啦。林家当着包裹一下铺门的乌马萨比可以变那个的下到米的狗撇着给别的脑到当出名的狗问要给的下的妈的要撇到来没家看那到来里去的乌本家嘛到来可以给我转进的到米亚的人到边的土的没有干嘛对亚的乌本家格拉妈当把乱七比的没吃吃的到米人到边撇路所以不敢来学多了路也来都也得到前面的生命强能力不给毛路也没事比着多年半嘛啦就可以上来不要嘛啦下来屋里真的多得的第八日子给我们家看那小铺的到时候你来就不要了没好给我路也得到前面是要把个屋地比多当出名的个撇得没得可乐乐可以那个的
ne mon ta che ma ato le ko mo pan la bi pa ya le sa la lo san chang ngai le de ku ku a yaung ma khit ta na de lwa ait the ma mi sai naung the bi do ka nyin do ko thau yu bi a ya pa ya sa mi de bu di chaw the ma shi ku taw lai sin ma khyi lan ma sa taw phu sa taw sa ya re ko ku yu de sai the bi cha de mi mi chaw le ko le tri ya lwan su mi de nga ye kai sa ya re a long a sha mu shi twa yin do သူမစီကိုငါပြန်သွားမယ်ဒီနောက်သူခိဆက်ခဲ့တယ်ချဲတောင်လမောင်ကိုကြော်ရင်ငါတက်တော်ရောက်ပြီတက်တော်ဆံများနဲ့နီးလေးလေးတော်မီလွန်တဲ့မီလောက်ညွန်နံကိုရလေးလေးသူ့ရဲ့ရှင်ထဲမှာပို့ပြီးတော့စိုးရင်လေးပဲလူရဲမှာခြုံရွယ်ပိတ်ပောင်တွေကိုတိုးဝှက်ပြီးတောင်လမောင်ပေါ်ကိုမပြေအောင်တမဲခက်သက်တော့လေးလှမ်းခဲ့တယ်တောင်လမောင်ပေါ်ကိုရောက်တာနဲ့တက်တော်ဆံများစီကိုလှမ်းကြည့်တယ်အလိုလေဖရဖရစိန်လမ်းမှုရှိခဲ့တဲ့သူ့ရဲ့တက်တော်ကြီးမှာမိကျွမ်းနေတယ်။တင်ငုတ်တွေကချေမမဲနဲ့နေရာယူပြီးတော့မီလောင်လွင်ပြင်ကြီးပါလား။ငါတက်တော်ကြီးငါတက်တော်ကြီးမီလောင်သွားပါလား။သူငားရန်လောက်ကိုက်နေတဲ့ဥဖကရဲ့တက်တော်ချံကြီးတစ်ခုလုံးတော်မီကရရဆဆဝါမြုပ်သွားခဲ့ပြီ။လူရဲမှာစိတ်တိတ်ခိုက်ကြည့်ခွဲနှမျောတတဆာဖြစ်မိတယ်။တကယ်တော့ဒီတက်တော်ကိုကွန်ထရိုက်ဆွဲပြီးတက်တော်လုပ်တဲ့သူဟာတက်တော်တွင်မိမလောင်စီရဲ့ထိမ့်သိမ်းဆောက်ချက်ဖို့တာဝန်ရှိတော့လေတဘာဝအရာတော်မီလောင်ကခြင်းဖြစ်ခဲ့ပါရင်သူ့မှာတာဝန်သိမ့်မရှိဘူးတဘာဝကြောင့်မဟုတ်ပဲမိပေါ်စားမှုနဲ့လောင်ကျွမ်းခြင်းသူ့မှာတာဝန်ကြီးတယ်ပေါ်စားမှုကြောင့်မိမိကွန်ထရိုက်ဆွဲတက်ထုတ်တဲ့တက်တော်မီလောင်ဘာကတက်တော်ဌာနရဲ့တန်ငွေရိုက်ခံရခြင်းတက်တော်ချမ်းပိုင်ခြင်းကိုအရောပေးရခြင်းမိမိမြှုပ်နှံထားတဲ့တက်တော်ချံငှားရမ်းခငွေအလုံးကိုဆုံချုံချင်းဆိုတဲ့ကြီးမားမှုကသူရန်ဆိုင်ရမယ်။အင်းဒီတက်တော်ချံကြီးတစ်ခုလုံးမီးလောင်သွားတာတောင်ဒီမီးလောင်ပြင်စီကိုဘယ်သူမှရှောင်မလာကြပါလား။ငါစခန်းလူတွေလည်းတယောက်မှကိုမတွေ့ရဘူး။သူတို့ရောတော်မီဝိုင်းခံရတဲ့ဘေးကလွတ်မလွတ်ရလား။ဒါတွေဟာငါဒီမှာမရှိလို့ဖြစ်ခဲ့တာ။ဖြစ်မှဖြစ်ရလေ။ဒီလိုကြောင်ချချစိတ်လေးစွာနဲ့ရှောက်လာရင်လင်းကားပေခန့်သားမြင့်နဲ့ကြောက်တုံကမှုတစ်ခုပေါ်မှာအောက်ဘအနိုင်ပိုင်ကိုဖက်စင်လန်းစင်မှာလူတန်တချို့ကြလို့တန်လာရစီကိုလှန့်ကျင်းမိတယ်။လူတစုအနောက်ဘက်ကုန်းမြင့်တန်းပေါ်ကဒီဘက်မှာမြင့်နိုင်ပိုင်ကိုရှောက်လန်းလာတယ်။လူရဲကမီးလောင်တငုံများမဲရှိပြီးနှစ်ချွတ်သပင်ကြီးတွေရဲ့ပင်စီများကိုကွယ်ပြီးထလူစုကိုကက်ခတ်ကြည့်တော့ချက်ဆုံမှာဥဆောင်လာသူမှာဥပြက်ကားစွန်နဲ့လွန်းစော့တို့ဖြစ်ပြီးသူတို့ရဲ့တာဖာနဲ့တူတူပလာခဲ့သူတွေကတနတ်များကိုကင်ဆွဲထားကြတဲ့ဂျပန်စစ်သားတွေပဲဂျပန်တွေနဲ့လွန်းစော့တို့တာဖာပါလားပြီးတော့လူစိမ့်လဲပါတယ်လွန်းစော့တို့တာဖာကိုဂျပန်စစ်သားများနဲ့တူတူတွေ့ရတာသူ့အတွက်ကောင်းတော့လတ်လာမဟုတ်ဘူးသူတို့ကဒီဘက်ကိုလာနေပါလားဒီလိုရှင်နေမျိုးမှာလွန်းစော်တို့တာဖာသူ့ကိုတွေ့မြင်သွားလို့မရဘူးဂျပန်တွေကိုသူ့ရဲ့မီလောင်ပြင်တက်တော်ချံကိုခေါ်လာခြင်းမှာလွန်းစော်တို့ဘလို့ကြံ့ကြံ့ရှိမှန်းသူမသိဘူးမဖြစ်ဘူးသူတို့ငါ့ကိုတွေ့သွားလို့မဖြစ်ဘူးသူ့ကိုလွန်းစော်တို့တွေ့မသွားစေချင်တော့လဲရုတ်တရက်ပုံဖွင့်နေရလိုက်ရှာတယ်ခြုံရွယ်ပိတ်ပောင်အလုံးမီလောင်ပြကြပြီးတက်ကင်ကျင်းငယ်မှာလဲအရွယ်အလန်းနဲ့ထိလွန်စော်တို့မှာသူရှိတော်မြင်နေပိုင်းမီလောင်ပြင်ကိုရောက်လို့နေလာပြီအခုနေသူရောက်နေတဲ့ကြောက်တုံကမှုရဲ့ကွယ်မှာအချစ်ပတ်ကုန်းမြင့်ပိုင်းစီကိုပြစ်ထွက်သွားပါကသူတို့ကိုလွန်စော်တွေ့သွားမှတေချာတယ်ဟာဒီကမှုကြီးရဲ့အောက်ကဟနေပြီးတော့ခူပေါက်ဖြစ်နေပါလားလင်းကားပေခန့်တာမြင်နေကြောက်တုံကမှုကြီးရဲ့အောက်ချင်မှာအမြင့်တပြေခန့်တာရှိပြီးအလျက်လေးပိတ်ခံရှိပြီးဟနေတဲ့ကူပေါက်ငယ်မှာတော်မီမလောင်ခင်ကခြုံရယ်ပိတ်ပောင်တို့နဲ့ပိတ်ဆို့နေလို့ဒီကူပေါက်ကိုမတွေ့ခဲ့ကြောင်ဖြစ်မယ်။အခုတော့ကြောက်တုံကြီးရဲ့နဘေးဝင်းကျင်မှာပေါက်ရောက်နေခဲ့တော့ခြုံရယ်ပိတ်ပောင်တို့မီလောင်တင်ပြကြတော့လို့ဂူဝါပေါ်လာခြင်းပဲ။လူရဲ့အတွက်အချိန်မရှိဘူး။ကြာချေစဉ်းစားဖို့လည်းမအားဘူး။ကြောက်တုံကြီးအောက်ကကူပေါက်ငယ်တဲ့ကိုစတဲ့နှစ်ချောင်းစတင်ထိုးသွင်းပြီးတော့အလျားမှောက်ပြီးတော့နောက်ဆုတ်ဝင်နေ။လူတကူစားဆန့်ယုံရှိသောကြောက်ကမှုကြီးရဲ့ဟာကြားတဲ့တကူလုံးရောက်သွားခြင်းမှာအနည်းကိုရောက်လာကြပြီဖြစ်သောလူအုပ်စုရဲ့ခြိတန်းစကားပြောတဲ့တွေကို
比平时加压嘞。艾迪，路爷说来讲话，记得照顾米丁出来，这个爹看没？大家艾迪讲过，下回潘先生不也记得吗？是的。龙嫂当家了，路爷嘛，龙嫂安好嘞。龙嫂也是搞过自个变个，这帮路把他变漂漂身，路爷嘛。天哪的太多多俺的也不经历讲过一些迷路所以便便秘的。托什么龙索等他家呀嘞。马斯达第一次想要和公民上那个迷人机台嘛路也得他的都也得配大面的白头都浪来洗的没浪转那边马斯达。马斯达艾迪米浪转他的浪队过来打击没的都路队过路也嘎把脚得得停来的第一次想过要路也嘎把路米球撇死打来的。第六里马斯达机构得下表家把过去讲路也嘎浪个啥的嘛拍的嘛都没啥怕看见我们也同被他的得了俺老婆先另外过一个高王家的特别大的应该得到问到小把跟着奶奶要你把个啥比偏僻开的，啷个啥叫我对工了？都要落得嘛瑞哥，楼卡拉萨慢慢没钱内部，阿土的皮都要得被大面内摆腿瑞哥，起码被路，阿里讲瑞亚没钱内部，就要配什么嘞？我对起皮着，没被奈着，得到困难帮边，都要得个个靠来边打得瑞哥，都把咱都变苦，得吃嘛多样，阿得路弄你的家边，老宋阿达瑞哥。大面的白腿个最大了，都是下的白星星，是个面家呀。绿叶个，绿乌木家右边，大面都个大内拖的靠得不得。大面都啊，小木里的看样大包，一滴路绿叶得了个，绿叶就那么白路，滴得了前提来了的照片个，我为个你两面个嘞，好点哪批？好点忙去讲，绿叶个得了个少嘞。接着来，雷妈妈露露呢，啷个在拍片着买点那点可乐吧？老婆该买些么路，就个漂漂漂说的没少，就个不干路，我东东弄嘛当起的，就都是个结果当破了。哎，这公民个面家钱那嘛，都要得被个得他老对呀嘞。对啊，买些问的路就来，都拿个么大业务变哪个嘞？大面都个他们那头的钱的可以呢，对啊，千万别说的，哎啦了。黑岗瑞，民族特别人今年的上马牌，民族也得到成绩过没出门。大妈，德国们的呢？德国的几瑞是特别传播，结果的计算呢不特别。我有第二说路面吗？不办不拉的。哎，人家马牌得到哇，米朗巴的马斯达。呸呀呸呀，龙少的大怕，毛蛋的亚瑞少表你巴拉，得到过就是要讲的大怕呗。这个边表皮的轮少的路数，七八公民不够拖垮大嘞。路爷妈，大冬季要起个拖拉嘞。电脑都到庙里边这边，人家一下个公民不够打开嘞。当公民不小路路嘛，米浪等我都直接去边嘛，当来陪看那边，别多等着嘞，米菜就对呀嘞。人家一点嘛，没钱你的就是那苦嘛，陪又陪也就来你的。龙少爷是个也属于的优势队呀，大面呢白腿队也优势队不？路爷嘛，你记得个身边有四个在车上记着土枪木队呀嘞。大面嘛，这算么西部？或者优势嘛嘞，这算龙王么西部？他说的优势啊，大面优势不偏没？哦，大面大面，偏阿里大面耶。那有时也来回来马回，结果个嘞东莞说他嘞，白腿也回白来妈妈，结果嘞瑞说他打工啊对嘞，第有时啊都要有时骗没，骗下来白腿也，我也没啥怕见起偷背他嘞，心里我对阿龙到双枪公民，挨那边公民的狗要得查得公的几瑞狗吧，得龙队被政府背他嘞。格里狗瑞巴别狗咪，大别咩这帮瑞文拉路，英格兰亚西瑞别狗咪算多，英格兰狗咪别的，斯里布拉达狗咪巴别等多咩算多多滴嘞。
lưu yếm mà, đôi khi thấy đó anh cũng nhận thấy được, mỗi giờ phát hiện ông nhà thằng cô, tôi yêu đối xong bộ xong xe lại đây. Anh phải gọi tôi đây phụ, nhà mẹ này thì đó sao vậy mẹ? Thì luôn để khiến cho đồng chí đó, nhớ để cô nguyện đó ngắt đầm lời bu. Tôi có nhìn được cô phía xa bị đó, phụ đi cho để mà chỉ có mơ tao bị, mỹ long biến thành mà thật bị đó, tôi đây gọi tôi nguyện là đây. Tôi đây ở chỗ mà. Cái nhìn bên tức bệnh tức khoa dân bảo vệ tất hành bị đó anh ai dù bị nhắn đề sau mẹ chèn cô xong nhỏ đây. Bên xì cô mì bị tư hoa anh nghe xóa này ếp dọa tỏa đây nụ là đó mong chết luôn nè bị. Lưu yê tức bệnh bảo vệ xem bị đó nhớ bác cô ưu tì cháu là đây. Nà đó là yê lá sẵn là gà ở đó đơn tà đây. Lưu yê mà lá yông cô cháu cháu bị tức bệnh trên mẹ cô bị đó là nà bê xì nhớ bác lần đánh cháu là đây. Tất cả đều nhận chấp nhận sự tạm nhã của tất cả các cá lê cô, phía tận mong nhìn thấy đầu đuôi lưu yếm mà, cá tận trả lại làm bề miệng đấy cô không xin bông nhã đấy. Mới xa phát hiện chỉ ôm nhã thùng nhã chăn chăn nào cô cháu đó, tu luôn do ảo bị đó đóng lâu mịt đấy. Phát hiện chỉ nhã cháu anh thay mà, anh mau đi trả về, chăn đã qua mà bôi nề bị đó, đã qua biết được phải đã chăn mà lẽ, lần sau tất hà đấy, phóng chỉ tận nào cô cảnh sát hà đấy. Chỉ bằng sức tạm nhạc của tuyên án lưu lưu yên mà ơn ổn xóa đón lông mịt đấy. Ở phía anh của chỉ bằng đuôi tên lấy bị là thật sự những ở phía bây giờ tỏa bị lệ phía phía ngà bà xa lâu tình lệ ngà yê tu đi tổ áo cô yá mới xa phát hình chỉ ở bây giờ tỏa bị lệ đã dừng đó ngà mà ở cô nhì tông giá sử lưu mà đi cho bê xí đỏ đấy. Tôi nghe trên mạng lý mà đi cho tôi yêu bà cô phiêu sinh xóa khi mình tù lê. Trong nào bà mà xa bì rỡ, tôi yêu bà đã cháu lòng khắc khẽ trong này cũng như khép phụ tù lê. Đã bì mẹ luôn dấu à, tôi mà yêu mì bà rì cô. Lù yêu mà còn chóng hô tiêu rì bìa bì, cháu đồn bốc cháu thả lô. Tôi mà mì bà rì à, tôi yêu tập mì cô, lù yêu nè bóng tên sức sẵn nàm cháy ưu. Đã cháu lê, ếch yêu cháu là chế mà lù yêu nè mà rì cho rù yêu sức sẵn yên mà chế bà tòa rè. Tại vì mẹ lưu đơn giá một khách sát đất đầy mà rì cho mà lưu yếu cụ mà có một miệng bụ khi mẹ khen nè mà rì cho mẹ rì cụ sẽ quên là do khả mẹ quên tất cả tiền lưu yếu nét đối xung phía tế đây. Từ đôi yếu anh chị hà ốc thật chị cả mong mẹ lấy sư tổ lệ anh bỏ đất sĩ khăn đất chữ mẹ mẹ đến báo cả mỹ yếu của tuy á đây. Anh ấy chị anh bạc mẹ mẹ đến tất cả mà mỹ yếu lên lệ tuy á bì phía đến báo mạng của lưu yếu sau chị đây. Thì phía trên bao hả, mà rì cho yên ếch hẳn phía trên bao bè. Lưu yên hả nghe xin thầy ạ, mà rì cho đô anh cô khóc bóng nhà xóa cháu phụ thả lô. Mà rì cho nghe xin kể đây ạ, ếch đẹp không tì đẹp. Mà rì cho ạ, tôi yên ếch hẳn cô, phía trên tất cả cô phương lại xin huy gà, liên nhau đón nâng chí cử tùy ai xin tập hóa giả rè. Lưu yên chí nê xin mà, phía trên bàn cháu đô bỏ mà mình khí tùy yên, cô thấp bàn bóng gặp bỏ lá rè. Lưu yếu quán tạp bì, mẹ chì khai lê gô gào chù bì rô, tù mà yếp tà đê mạng gô gà lông lê phép chì bọc đê. Lưu yếu, lá yàng áo gô thơ bì, lưu lông bìa rô tù mà tù gô tù miên tòa hẳn nê, lập dạ bì rô anh áo bà gô lạc nhỏ thù bìa rê. Lưu yếu anh áo bà gà mong chế khô bì, lãn lạ bì, anh chế bò à, chàng lê lì gà áo gà sau nê xì mà, anh bò tà mà nọc bì gô thơ bì, tà gà cháu bùn tòa bì, tà gà hoa gà nê, mà rì cho bò là rê. Lưu yê Mà rì Lưu yê yê ngạp yên nè đuê sếp bụ lạ yà rà. Tù mà hà Tù mà yê lập hòa mẹ nè lưu yê lập mong gô sô kè mì đô sô yên tà nè bèo rè. Tù ở bò thà xì đè tù ngè chân mà lì yê tà yô xin gô tùy à rò tù yên đè mà nè thuê chì nù mì đè. Nè tà gô lông phong rì tè rì nè bà lạ bì rò bò bì rò lè bình thoa rè. Học đè Mà rì ngà tích tức khai trong này đè, ngà nè, ngà yên lù, tạm nhận nè bác thủy đồ gù, lốn sổ đồ tập dịp bì, ngà tất tất lù miêu quất xin nè, bì đò ngà yên tích lô quẹp chết đè, ưu bà gà tất đò chẳng chì gù lè tù rù bè mì tình chù rè, ế rào lè, ngà chô bà rè sù bì chế bàm bù gù bìa rà gù, ngà gù rèn chà kè đè. Đi cao à mà rò nên gù, lù tất tạm mà, tất đò mì chù rè tù lù, tâm nhu lông thèo, tù rù à bè, tù rìm chàn thà rà. Ngà rõ ế đi lù, chắc xe xông mà đẹp lồng yu, nè mà lâu bù sù đã xa rè à tì bì tà bè. Ngà chông bà đẹp lù chè,
打他你阿西哥八段拉嘞阿爸姑你不要买来路耶。阿爷母子陪姐姐妈这边对少年到对阿嘞因此嘞冒昧的打呗阿陪的人过年怕家他的嘞阿他有地神路阿妈穷姐姐的读书路阿他姐的读书路年被许多的。路耶你过了轮手的打牌个阿比片个阿冒险撇死你呗。你有路大高得到米修图片这帮人盘丝的片片被昂得得下下都叫动他了。故事这帮不得干你个你要的干嘛得得差不你的。你的人过一下不你配过吧你那边的干嘛盘了嘞。爸我配过吧得到我盘了嘞好了。好的路耶大家轮手的打牌也是那边。你要配过盘丝你是没嘛你别买系列塑料地面路这帮不得过都打牌个比较他了。那家母您陪苦盼来家呗。都靠爸爸哈阿陪着欧吉欧妈家嘛这帮人你是到看一下比腾呢。对了谁提开门的班呢哈您陪几个丁家小王给不。我不如给阿妈嘞阿陪苦要读阿陪妈盼他来妈嘞。您陪苦轮手如也应当不敢盼他啦。好啦路撇比着轮手的话盼哪嘞轮手的盼哪么好不这帮人盼他啦第六轮手的打法个这帮人够阿比片帮他的大家母这帮不人够得到打法够得到不咋比轮手的恩也奥特玛跟被带用来盼他嘞哦第六啦诶大家你陪够得到也恩老伯个看待嘛超大不美年底伢辈，阿弟阿弟哥，小阿妹妹，恁陪媳妇跟恁阿舅啥？表妈大表爷嘞，阿弟老家俺爹也蛮弄啦嘞，恁都苦苦皮到嘛，俺样受用的路耶。爸爸皮皮，俺没啥怕亲戚多，俺偏爱给伢们骂哩。当有路耶，恁看不阿干恁路苗被俺哥，拄着龙拄着龙皮啦，俺陪家路被给啦，阿陪哥小阿给没，俺得白眼白眼巴西。他说一年轮手都按奥巴干的下安慰都是想的都想家嘛想过这个祈祷你的大伯而且这个嘛这么修而且干的你问到第二这帮不及对到不会杀回这帮你里面这帮妈人来想你的都是爱情的一波的嘛没有表白你们而且你都要困一百路耶而打探你嘛人家搞得哭哭白眼啦我没来这么样吧爸有啥你的啦啥啦不好他们没啥呀啦那也许比哈。都妈都给有那的说你记比着给他对位多查嘞比着。大叔你用路耶都妈表比将来你个带没吃破你比着心多嘞路耶个得大病这么被查的得拍下来个答应姐奥特脑白看面是个安全比着机密的。兔子妈妈里就可得到变了嘞兔妈乐天妈是一边的盘过八比着得下乐天妈四股都得头盘了嘞。路爷您过啊他们三个人可比他们最近买的哈大便妹我阿平的面的地段毛收压嘞。小弟妈阿大年某的阿大哥三比着一道乐乐色色三比不黑。路爷嘞兔妈就来比的大年某个不如不能杀嘞，只有多外地斗查嘞。给，我抓到没？你哦，都买那边嘛，刷着那个票票的，都来泰国台北嘞。路爷，你陪几个？刚完那位也是个面生可大吧？那嘛，你东坡路爷，你刷着那个香槟的都，我嘛是的，应该就比我这个阿哥东路也吃蛮香嘛。有人买了，基本我十个人都你家了。阿妈的这本不怎么修到的修多给多了。路爷妈说就够没有多钱多了都妈来不想得别妈妈修没来没想到的什么修来家了。这是对对妈的妈的给我多没。诶你奥面比着别跟怕死哈。轮说路爷趁老白妈我表边对赛表他的。路爷，我表着对毛杰克问明了，他妈是说他的怎么样个？他姨妈出兵，来呀，来嘛，等干他嘞。
တဆပ်ဖွင့်တန်ဂျပန်တွေရဲ့စကားပြောတန်ချီမောတန်များကအိမ်ကြီးရဲ့ချစ်ပင်မှနေအနောက်ဖေးဆောင်ထီကိုလွင့်ပြန်လာတယ်။လူရဲ့ဂျက်ကိုဖြုတ်ပြီးတော့တခါရွက်ကိုအသာတွန်းဖွင့်တယ်။တက်တာတခါရွက်ကြီးပွင့်သွားတဲ့ခါမှာမီးရောက်မမေရှိသောခန်းထဲဝယ်လူနှစ်ယောက်ကိုတန်တရိုင်မှာလက်ပြန့်ကျုပ်တုပ်ပြီးတော့ချီထားတယ်။သူရဲ့ဖခင်မဟုတ်ဘူး။လက်ပြန့်ကျုပ်တုပ်ခန်းထားရသူမှာအသက်30ခန်းရှိသောမြန်မာနှစ်ယောက်ပဲ။တဟပစက်ကောင်တွေမတရားဖန်ထားသူတွေဖြစ်မယ်ဒီလိုတွေးပြီးတော့ထို့သူတွေကိုပစက်များကိုစီထားသောဝတ်စောက်ကိုဖြည့်ပေးတယ်ပြီးတော့တတော်မေးတယ်အကိုတို့ဂျပန်တွေကဖန်ထားတာလားမလို့ဖန်ထားတာလဲကျတို့ရဲ့ညီမလေးကိုဂျပန်တွေရဲ့အင်ဘော်ကိုတက်ဆွယ်လို့ကျတို့ညစ်ကိုလည်းတားနဲ့ခုတ်တာငပူးတကောင်တေးပြီးတော့တကောင်ကတရားရသွားတယ်အဲ့ဒီမှာပဲဂျပန်တွေကထက်ရောက်ပြီးတော့ဝိုင်းဖန်နောက်ခံရတာဟုတ်လားကျွန်တော်လည်းကျွန်တော်ဖေကိုလာခဲ့တာ။ဟောဘခံဦးလေးနဲ့တူတယ်။သူ့ကိုတွားခဲ့လိုက်ပါညီ။နေခင်ရဖက်စစ်ကောင်တွေအဲ့ဒီဦးလေးကိုမတရားနှိမ့်ဆက်တာ။တတော်လူမဆန်တဲ့ကောင်တွေကျွန်တော်ဖေကိုကျွန်တော်ကဲမှာပါ။အကိုတို့မှရှိထားတဲ့ကျိုးတွေကိုလည်းကျွန်တော်ဖျက်ပေးမယ်။အကိုတို့လွှတ်အောင်ပြင်းနဲ့။ကျေးဇူးပါပဲငါညီ။မင်းကအကိုတို့ကိုတေရင်းကကဲလိုက်တာပဲ။နောက်ကြုံရင်ကျေးဇူးပြန်ဆက်ပါမယ်။အကိုကိုလည်းမှတ်တာတိုက်မင်းနဲ့သူကတော့ကိုရဲ့ညီတိုက်မောင်ဟုတ်ကဲ့ကျွန်တော်နဲ့မယ်လူရဲပါအခန်းထဲမှာမိရအဝဲတမန်တလင်းကြမ်းမြင့်ပေါ်ဝဲလက်ပြန့်ကျုပ်တုပ်ပြီးလက်ကြားနေသောမွေးစားဖခင်ကြီးကိုတွေ့ရတယ်အဖေတာမောင်လူရဲတာဖေကိုလက်ခဲ့တာထဒီကနေ့အမြန်ဆုံးပြေးကြမယ်ကျော်ပြည့်သွားတာနဲ့ဥမျက်ထွန်မှာလှူလက်ထားတယ်။ဒါပေမဲ့သူရဲ့ညစ်တကြီးတွေမှာဂျပန်တွေကနှိမ့်ဆက်ထားလို့မဲညို့ဆောင်ကင်ပြီးတော့နှာကျင်တယ်။လူရဲ့ခွက်ရကိုချစ်ကိုထွက်နေထွက်နေနေပြီးတော့ပတ်လာရတယ်။လာဒီချက်မှာမလွယ်ပေါက်ရှိတယ်။လွတ်ပြီအဖေသူတို့လက်ကလွတ်ပြီ။ဟုတ်တယ်သားရဲ့ဝမ်းသာလိုက်တာ။သူတို့သားဖာခြံနောက်ဘက်ကနေပြီးခြုံရယ်ပိတ်ပောင်တို့ထူထပ်တော့ဖုံးစိုးကုန်းမြစ်ကိုဖြတ်တန်လာကြစင်မှာအနောက်မှကြံခဲ့တဲ့လွန်စော့တို့ရဲ့ခြံစီမှာဂျပန်တို့အော်တာဟစ်တန်များကိုကြားရတယ်အဖေအကျဉ်းသားတွေထွက်ပြေးတာကိုဂျပန်တွေသိသွားပြီထင်တယ်တတော်တဲ့ကိုရှောင်းမှဆစ်ချရမှာဖေနည်းနည်းစူးစမ်းပြီးတော့ရှောက်ကာဝန်နဲ့ဝေသမြဝေရကိုပြေးနိုင်မှာပဲဦးမြထုံမှာပင်ပန်းနွမ်းနဲ့လှပြီးချစ်ကိုဆက်မလန်းနိုင်တော့ဘူးตาလူလေးမင်းตาမြင်တို့ကိုတက်ပြီးကိုဘာကရဲ့တတော်ကိုမိရှုခဲ့တယ်လို့ကိုပြက်ကားတို့တဖာဆွဆွဲကြတယ်။ငါတာအတိမှုတွေမကျွလွန့်ဘူးဆိုတာအဖေသိတယ်။ဘလို့ဖြစ်တာလဲကွယ်။ဒီမှာလူရဲ့ဖြစ်ချောင်ကွန်စင်ကိုပြောပြတယ်။မိုးစင်စင်လင်းခဲ့ပြီးလူရဲ့တို့တဖာမှာဆလောင်မသိတဲ့ဦးမြထုံလည်းလွန်စွာပင်ပန်းပြီးတညလုံးမအိပ်ဆက်ရသေးလို့လူကလည်းဟမ်ဆောင်နေအောင်ကိုအိပ်ရှင်လာပြီ။ကဲအဖေကျွန်တော်လည်းအဆစတစ်ခုခုကိုရဖို့သွားချမယ်အဖေဒီမှာပဲနားနေနော်ဒီနေရာကတော့နဲ့နဲ့ချင်းမဟုတ်တော့အန်တရပြုတ်နိုင်တဲ့တားကောင်းနေတော့မရှိတော့ဘူးသူကဂျပန်တွေအခြေရောက်ကိုသတိပြုကြည့်တယ်တမတ်ချံကိုဥတီလာခဲ့ရမျိုးစင်းချင်းဖုံးဆက်ကိုရောက်တော့တက်ကဲမိုးထရန်ကအိမ်လေးကိုတွေ့ရတယ်ထိုအိမ်လေးမှာသူ့ရဲ့တခုတ်လောက်တာဖြစ်ခဲ့ဘူးတော့ကိုစံထူးရဲ့အိမ်ပဲအဲ့လေထဲမှာကိုစံထူးကိုအဆင်သင့်တွေ့ရတယ်ကိုစံထူးဟာကိုလူရဲ့လူရဲ့လဲသူ့ရဲ့ဖြစ်ချောင်ကိုစင်ကိုအတူချုံပြောပြတယ်ဟုတ်တယ်ကိုလူရဲ့ကျုပ်တို့လဲတက်တော်မီးလောင်လို့တစ်ခုတ်စကန်ပြစ်ပြီးအင်ကိုပြန်နေရတယ်ကိုလူရဲ့ဖြစ်ကတိတ်ဆိုတာပဲအေးဗျာဖြစ်သမျှအကြောင်းအကောင်းပေါ့ဒီမှာအကူအညီတစ်ခုလောက်တောင်းချင်တယ်ပြောကိုလူရဲ့ကိုလူရဲ့တို့တာဖာကျုပ်တို့ရဲ့အလုတ်ချင်းကျေးဇူးချင်းတွေပါကျုပ်ပါကူညီပေးရမလဲ။ရော့ဒီဆွဲကြိုးလေးကိုကာဝံမြို့ထံမှာတောင်းရောက်ပြီးတော့စားစရာတောက်စရာတွေဝယ်ခဲ့စမ်းပါဗျာ။ကျုပ်တို့တာဖာပိုက်စာလှပေးချစ်ဆက်ပြီးတော့လဲတုံးဖို့ဆွဲဖို့ကငွေလိုသေးတယ်။ကိုစံထူးထွက်သွားတော့ကိုစံထူးမရမလှခင်ရလဲလူရဲ့ကိုအစာပြေပြေကောက်ညင်ပေါင်ချကြွေတယ်။
ลูกเยเล่ก็เหยียบบังคุอายาปายาซาบิโดชินวิจันเต่าปีกุสันทูสาวนะตอนนั้นจอขั้นจากเรากุสันทูเท่าโบดูเนบจะยาวหลาเลยกุสันทูมาซาเสียเต่าเสียมยาเพียงจะบังคุสกุตัววิบายจีเล่ปาลาเลยลูกเยกางเวดชูกูตัวลิมยากูเบบีนกซาบิโดได้อิลิมาเนทุกขวาลาเลยอภิรอไปตัดดอกซานในยอมไหมพงศ์สมัยกูพัฒนามีพักเห็นจีกูท้าแก่ตัวตัดดอกอุจิกูอุติบิดาลันลาได้ขามาตัวเย็นเอามาลูดูป้าลาเลยแต่เป็นแม่ตุ้ดที่มาถามมิวลูเย่มาสู้ช่องหน่วยมีป้าเลียเรียกเห็นลุยเพียงกูพัฒน์บิดายอดังบัดดอกเดียกูอุติตัวรอทุ่ดมาอยู่เป็นสิกูตาก็ช่องช่องเปลี่ยนตัวเลยพักเห็นจีทางกูลูเย่เปลี่ยนยอดตัวตบิงจีเย่เชยมาพักเห็นจีเอ็มว่าจ้าเลยพักเห็นจีกูโนบิตาพานายอดทำเองซาเลยลูเย่มาซาบิตอบิน่าอยู่บิดอพักเห็นละมังกูสวยบิและอย่าไปละมาเลยจะบันดาจีกูขัดเด่นสกัยมิดอตาเก้าลูเย่ชังกูตรีทายเย่ชาวกามาทุกกูกุบันละเสมาทุ่งเจ้าดองกวยไทยมาเนี่ยจะส่งเดียวชุดเดียวทุลาตีกูมันยอมเล่นแบบตัวยาเลยตัวรอมหาชนดูดอจีลุ้นสอบไปลุ้นสอบเข้าใจเฮ้เข้าใจอเพ่เปียร์ละมาเปียร์บูตาอเพ่ตาโก้มาเปียร์ไหนบูตาแน่ดูดูเต๋อบ้าวอย่างวิญญาบ้าสิมาเข้าบูอเพ่เปียร์บ้าอเพ่ลุ้นอ่องเปียร์มาเปียร์บูตาที่ไม่ทราบกันและฉันเนี่ยเต๋อเชนเต๋อบ้าสิแต่ชิมาลุงสอยได้จักรตุยพายกูชัดที่ตัวเลยลุยมาวันพายกูเล็บพิพิยิ่งเชี่ยกงให้ตัวสิลุงสาวลุยสกุอายาเปียเข้าไปชาเลยสับยาทอดตัวบีมีบอกกูเล็บตัวได้ก็อุ้มยาถุยอุกังจีไปอภัยถูมันหน้าตาเต็มมาสโลเต็งก็หุ่นกังทุกขันดอเลยเตระเราแน่ใจเลยลุยมายศสิริพยาวิตัวมีเดเตยสังกว่าไม่สักก็ลุงสอนนับเบี้ยกูพิจารณาชาวมีลุยเย่เปลี่ยนทางต่อตาจักกูขัดทุกเด็กขามาลุยเย่เปลี่ยนมาเลี้ยชอบไปด้วยเชื่อกูเชิญลุงบีจักกามาสมานีนั่งใช้ล่าสวาต่อเจ้าจีเด็กกูสาวตัวมุมเหยียบจุจ้าเกเรแต่เป็นแม่ตุ้มตีแค่บุตัวหาสันจองได้มากูขับไปกันซะปรากฏตะเคเรมาเจ้าง่ายเจสุชิมุซาพักเห็นชีมาชูมันลาเตซงกายฉาเรลุงเนี่ยลุงพี่ตัวหาด้วยด้วยเนี่ยกูกูกูอ้ำลูกอ้ำแม่พี่ปีโตอ้างเงี้ยมีเด้อแล้วก็จีกูชงเป็นเนี่ยพี่เตะไล่ด่าไปก่อนเลยงัดเตะด่าไปเอ็มไหมลุงเอ็มมาใส่อ้างเงี้ยซะใส่ดับเยอะใส่ดับจามมีเด้อตอนนั้นอุติยามแม่ชอบตัวเลี้ยงชิยามาเนี่ยเนี่ยซีซ่าเฉยมาตังคงทุกบอกกูชอบลาบีแล้วก็จีกูแล้วเหมียวชงเป็นปีโตกูกูกูส่งเสียงบอกส่งพี่มีเด้อลูเอลูเปียพิเดลูเจอาตายช่วยงานเกมาจีมาตอบพิจารณาวันนี้จะกวยพยายามยานในสไตล์ไปจังด้วยในยาได้เพียงงานในพิจารณาล้นสอยปงเชกาบาตุโกอัศเอมีชาวลานิได้ลูเย่ตัวยาที่จะเสนอตัวเสด็จด้วยเปลี่ยนแหลมยาได้แค่ดาหรอต้องต้นลงชาสายเย่เพียวเพียวมือเจ้าไปต้องต้นลงชาสายเย่แล้วหยุดจะด้วยเจ้าไปกลับมาต่างจานเน่มอดองจาติตารุมาอไมซอนลุมาจิฮูตริงจิเนเดเมนผิวสินสุดอลุซุลุมาจิโกเสียตินพี่ดอตะกาวตองจอติตาเมียโกคีถั่วยาดอเมลุเยมาตุเยผิ่บเยจองซองเกยาตะเมียชินเนจิกวยพยาคันเปียนาจิพยาเปียปะป่องโดโกเปียนแลตริยะพี่ดอไอ้มอจาเกเรอะเชเมียวะเอชะมากลัมมาตองจาเนมอดองจาติตาโดโกตวลุเดตนเองตายมีเงาคุพยาตันตัวยามะตาจามูลุเยเชมยาวไปจากกูอุติบิโรชายาติติตุอุมยาโกซาบิตอนแรกที่เนเกเรนับตนเองมันมาตนเองตายมีเงาเยสักการกูชาวลาเรอิงกลิมีอุชูเดียตะเวบัชิตะทุ่มไม่รีทัชิตัวตะทุ่มจันรุกูตองจ้าติดตามยากาพันได้กันกูคุโรตุมยากาตนเองตายมีเงาคุพยาตันยามะแล้วก็สักการกูไปต้นผิวเรตบีก็มีแต่สบายสักมาทำเองใส่ยาใส่โดนแดดตัวดังกูรู้สิการเลย
路爷嘛，这帮路人哥不想路呗，差到十一，开一段时间也是难受不？那刚谁干嘛？到底没有他们三位老倒霉的，不敢说他们叫问路的。第六呢，那拉看咋了？开一时间多等一下，他们三马路特别的，应该转过个头别孤单嘞。路爷个变过手表嘞，手表图图也通上单，谁过来先得的？大家母。当到龙家三爷冷眼接待，门票生疏的路买几趟，特别看病，别人是不管家没输赢，都家得本，从被开下的龙少路打趴过，别人那有那没路都拥挤的。格拉玛当家的大妈，英格兰所有的他个人要求爷爷跟管那边的，都是爱慕图标到的大伯。都哈庙里的数码时代三到内一多样的。三年太过萎靡了，你来啥皮？可不把现在他们给打满手了。三年嘛，得查那万多万看嘛嘞，那边的十多年都免事的，多少人这么高高低高差别的没完嘞，自家好怕好怕表嘞，十六个乱七八嘞，都阿龙哥接了，谁讲路讲对呗？阿龙哥来路买手呗。他们三边的路也高，他们破钱也三千个，第六大哥看到都没了。阿哥，地庙嘛，门票先收来是啦。门票先，好个，正好多拿多钱了吧？嘿，门家把路多拿多钱嘞？门票先家的当家的大人嘛，阿买上路几路家铺的，路手路买对家来包的弟弟大妈，都话买上手路，都正好三文啥嘞？路也表达过家皮着，那边问干你拿的钱嘛？大口也是许多路走一样，还讲嘞把表嘞，门票先个弟弟大妈买上好了，正好家铺咋吧？把买上嘞，门票先说的铺子也开到那边，弟弟开个阿都开，还讲嘞么大，俺那买七斤毛椒，弟弟大妈妈妈好不？陪你阿妈妈买点钱，先让这个不么他不？好点么啦？好大不是爷爷，好大不？弟妹讲哩，买点苏打把脸面对啦。对啥都没丢别，买点苏打，过路吃哪个路在前嘛？爸妈给我们身上背老温大哥买的，五百嘛，好好嘛对啦。第三次拉你的讲，阿弟讲话都会不加路标的，只要拿着脚上上的，阿弟路讲过几米也不，讲过一块不钱的苏巴了。阿弟路路线来人没身上呢，路边来买点苏打打白讲哩，真的。我那木拿路边没，买边没，少几。回来都个都个，冷牛土皮，阿蛋姐姐老狼表里的木椒吃几个，你忙就几皮，两三吃个晓得。木椒吃几一不能路过，来边家改名，他也背着偷偷唱歌，嘎呀嘎呀笑大了。还个，明家把鸡打嘞，表皮六月刚过，不能那些吃了，六月嘛吃到二皮着。刚把你堆的片出来，将包来炸嘞！路爷嘛，这边咱们家下来个面龙鸡，标配的精美的。还讲你对了，俺俩买的路口嘞，明标嘞，明票先收的，俺老么买不？都对嘛，路买也是路边的，路中间路那种啊，俺路路么是路不？俺里种个俺哈，各当二百个，本来的嘛，本来咱们家路那路，别俺路路大的买适应。门票深入那月当，可也蛮蛮好不？好吧，我们两个家爷，你带拖把啦，奶奶敲把哦。兄弟也拖把来嘞，被打几面的是家教，没就吃鸡，阿蛋来也得搞完几个来鸡的。六月八日，三天马路阿龙来鸡的，三个搞完满身泥的，各种病病的，跑多少几个对呀嘞？嘿，跑多少只？把老温敲打嘞！叫哥，把妈妈看表演哦，看人家要把嘞。明家爹妈住买几楼那边，我倒没丢失的，免得给妈妈丢呗。爸，看人家不走嘞。明叔叔啊，弄那手卡开的门票什么？跑多少只也都够走，门票什么说着，没收七只八文，六也八文，三年半都得阿龙按二米的。
သူတို့တဲ့မှာတချို့ကတော့လွန်ခဲ့တဲ့လင်းငါနေခန့်ကတီတေတာမှာအကြော်တရားလူမိုက်ကြီးဖြစ်ခဲ့တဲ့မင်းဖြူစင်ကိုမြင်ဖူးခဲ့ကြတော့လေချက်ခင်ကသပင်ချေကိုရှောင်းတဆောင်ထုံးပြီးမျက်နှာမှာမုတ်ဆိတ်မွေးနှာခေါင်းမွေးတို့ထွက်လက်ပြင်းနဲ့မင်းဖြူစင်နဲ့အခုလိုကြည်လင်တန့်ပြန့်သောမျက်နှာပျောက်နေသောဥပြေတို့ရှိတဲ့ဖိုးသူတော်ကြီးကိုနှိုင်းရှင်ပြီးတော့ဆက်ဆက်လို့မရဘူးခမရမင်းဖြူစင်ဟုတ်လားမင်းထက်အစတရာမိုက်ခဲ့တဲ့မင်းဖြူစင်ဆိုတာငါပဲဘသူပုံမိုက်လဲစမ်းချင်းလဲစမ်းလို့ရတယ်လေငကြွားဘိုးသူတော်ကြီးမတီလို့ခဏတက်တက်ပြောပြီးဆိုင်တဲကိုလှမ်းဝင်တော့မိုးချိုးချက်ချီသူထိုင်ခဲ့တဲ့ကလထိုင်ကမိထောင်တာတော့တချီကိုတိမ်မဆွဲထုတ်တယ်ဘသူမိုက်လဲတွေ့ကြသေးတာပေါ့သူရတာချာပြင်းတော့လဲဘိုးသူတော်ကြီးမတောင်ဝဲကြီးနဲ့တတလေးခုကန်နေတောင်ဝဲကိုလေရဲ့လှည့်မြန်ခြင်းမျိုးနဲ့တပတ်မှွေပြီးတော့အကာအကွယ်မဲ့သွားတဲ့မိုးချိုချက်ကြီးရဲ့ဝဲဘက်ချိုဆောင်ကိုရိုက်ချတယ်။ဘိုးသူတော်ကြီးရဲ့တဝိရိုက်ချက်မှာတတလေးဟုထင်ရတော့လေတတုပ်ပြင်းထန်တူတယ်။မိုးချိုချက်ကြီးမှာငပြောတော်ကိုခုတ်လဲသလိုကြောင်မောက်ကိုတုံးကနန်းပြစ်လဲကြပြီးတော့ညှိသွားတယ်။ကျောက်ဟာတချိန်ကဒီနယ်ဒေသတဝင်းမှာလူမိုက်ကြီးလုပ်ခဲ့သူပါကျောက်ကမသိရင်တောင်နမဲကတော့ကြားဖူးကြားမှသိကြတယ်။ကျောက်ဟာကလူမိုက်လုပ်ကိုဆွန့်လွတ်ပြီးလူပွားရဲ့အနတ္တသဘောကိုဆင်ကျင်ပြီးတော့ဗုဒ္ဓမြတ်စွာဘုရားရဲ့လွန်ညွန်ပြခဲ့သောဝိပဿနာလမ်းကိုလိုက်ဖို့ဘဝပြောင်းဖို့ကြိုးစားနေသူပါ။ဒါပေမဲ့ပါရမီကမရင်ကျက်သေးလေတော့ဝိပဿနာလမ်းစဉ်ကိုတိုက်ရိုက်လိုက်လို့မဆွမ်းသာသေးတော့ချက်ဦးအစင်းနေနဲ့သမထလမ်းစဉ်ကိုလိုက်နေတယ်။တောတောင်တဲမှာသမထကျင့်စဉ်တွေကြည့်ရင်အစာရိတ်ခလိုတဲ့အချိန်မှာမျိုးရွတွေကိုအခုလိုချင့်ကပ်ပြီးအလှခံထွက်တယ်။ချွေလေးဝါရဲ့ဒီဘက်ပိုင်းကနေစပြီးအလှခံဖို့လားဒီဆိုင်ရှိကဖြစ်မှာဒီလူရဲ့လူလူချင်းပေါ်နိုင်ထက်စင်နေပြုလို့မှုကိုတွေ့ရလို့ကြောက်ခုလိုမျိုးငယ်မှုငယ်သွေးပြန့်ဖို့ဆုံးမတာပဲ။ကဲကြံတဲ့လူတွေကရောလူလိမ်မှာလူရင်ကျဲတွေကိုချွတ်ရင်ကျက်ထားပြီးလူမိုက်တွေမိုက်သွေးဆန့်လို့သိရင်လဲကျွမ်းနဲ့လက်ချင်လို့ကြသေးတယ်ဘိုးသူတော်ကြီးခဏနေပါအောင်ဘာကိစ္စလဲကွာဘိုးသူတော်ကြီးထွက်လာတော့လူရဲ့အပြည့်လိုက်လာတယ်ဒီလိုပါကျွန်တော်ကိုတောင်းတလုံးရစားကဘိုးသူတော်ကြီးစီမှာတပည့်ခံမို့လွတ်လို့ကောင်ဝါဘက်ကလာခဲ့တာဘိုးသူတော်ကြီးတော့ကိုပညာများစစ်ပူဖို့လက်ခွင့်ပြုပါတောင်းတလုံးရစားအေးသူဟာတချိန်တုန်းကကျုံနဲ့ဆိုဖော့ဆိုဖက်မိုက်ပေါ်မိုက်ဖက်တွေပဲကျုံကအခုသူဒုစရလုပ်တွေကိုဆွန့်လွတ်ခဲ့ပေမဲ့သူကတော့ဒီနယ်မြေထဲမှာတည်လေပြီးတော့ကြံ့ရစ်ဆဲတူပါရဲ့သူရောနေထိုင်လို့ကောင်းရဲ့လားမောင်ရင်လေးနဲ့ဘလို့ပတ်သက်လဲသူနဲ့ကောင်းပါတယ်သူနဲ့ကျွန်တော်ပတ်သက်မှုတွေ့ဆုံရဖို့ကိုပြပြချင်ပါတယ်ဒါပေမဲ့လူချင်းသူချင်းမှာပြောရခက်ပါတယ်အေးကိုဝင်ကိုထန်ကိုလန်ကိုသွားနေကြတဲ့ဘွားခီကသူတပားရေဆွဆွရင်အဖို့တန်းချင်ကိုဖြုံးလို့သူများလည်းရှိတယ်ကဲလာလာကြုံနောက်လိုက်ခဲ့လူချင်းတဲ့ရက်ကိုရောက်မှပြောစရာရှိတာပြောပေါ့စိုင်းတန်းလေးကိုထမ်းပြီးတော့ချွေလေးဝါမျိုးစုမှဇရက်အုပ်လေးစီကိုချက်လှန်သွားတယ်လူရဲပတ်လာတယ်ဇရက်ပေါ်မှာထိုင်မိကြတဲ့ခါမှလူရဲကသူနဲ့တောင်တလုံးရစားတော့စုံစည်းမိပုံကစပြီးသူ့ဘာဆက်ချောင်ကိုပြောပြတယ်ဘိုးသူတော်ကြီးကိုလည်းသူ့ကိုလက်ခံပါရဲ့အနှူးညွတ်မြတ်တရက်ခံတောင်းပန်တယ်။မောင်ရင်လေးကိုကြည့်ရတာဖြူစင်ရုပ်ဖြောက်ပုံပဲ။မောင်ရင်လေးပြောတဲ့စကားတွေဟာလည်းမှန်တွေကြီးပဲလို့ကြုံယုံကြည်တယ်။တောင်သုံးလုံးရစားကလွတ်တာဆိုရင်တော့ကြုံညံ့ရခက်တယ်။ကျုပ်ဟာအကုသိုလ်အလုပ်တွေကိုဆွန့်လွတ်ဖို့ကြိုးစားနေတဲ့သူပါ။ဒါပေမဲ့အာနယ်သူ့ကိုကူညီဖို့မကောင်းသူဖယ်ကောင်းသူကယ်ဖို့တမာဝိတရားလို့ကိုတော့လုပ်ရအောင်မယ်။ဒီတော့လေမောင်ရင်လေးလွတ်ကျင်တဲ့ပညာတွေကိုသင်ပေးရသေးတာပေါ့လူရဲမှာလွန်စွာဝန်သားအရာဖြစ်ပြီးတော့ဘိုးသူတော်ကြီးကိုသူ့ရဲ့လက်ဦးစရာတစ်ပါးဖြင့်သတ်မှတ်ပြီးတော့ဥသုံးချိန်ချကြတော့တယ်ဘိုးသူတော်ကြီးမှာကလမတောင်ချာနဲ့မောတောင်ချာလန်းတို့ချာမှာရှိသောရေဝဲတောင်နှမ်းပေါ်ကထွန်ကျောက်ကူကြီးမှာတမထချင်းစင်များကျင့်ပြီးတော့နေထိုင်သူပဲလူရဲလည်းမြို့ငယ်ရွာငယ်များနဲ့ဘိုးသူတော်ကြီးလှူခံထွက်ရနောက်ကိုလူခံဆိုင်ထန်းထန်းပြီးတော့တကောက်ကောက်ပတ်လာတယ်ဘိုးသူတော်ကြီးရဲ့ကွန်ခော့ရဖြစ်တော့
通招古籍狗便来烧到卡马来他们很吃表北京天下一刻北京不多的籍狗切到冷来表北京咋的我要为三秒阿龙狗切到不熟我说就短片没你们牛就能耍了干别的比如是人多连接目的狗喵喵露牙的都要看那个嘛将看到点来的就打里脱来的第六呢路耶大爷东西困难先别拿都以冷夜杀的别拿些帮生狗那你弟弟边探索来见等家的庙给的路耶嘛是看呀路耶嘛好多不第六呢的那嘛不多的几呀路耶狗别拿别别送米别多少明明是也要露面狗露盖那样脱垮到路八个到那米别讲狗别家的路耶嘞怕看几耶得撇撇都有爱心太干南京烧咖啡不要别睡不真是别露开的轮手路打跑过面中便来向山路的撇多脚接着前几个兄弟刷个到比的干扰别露设备当家的大面干的脱垮拉开的路耶嘛不多的几台北的谁卡照面狗罗一满罗那几张大狗叫马单罗比卡马嘞阿妹来的面狗吃比多人去将单等人大姨灭干净的都要等人去杀开的等人大姨灭干的不干净都要看看楼楼开的他们在吗就比我狗被逼到他们外杀路路也按奥秘的一阵动画的吗这帮我说过别动那吧哭着就比瑞变动那边了没见地妈爱心带变变那边把路来说到这帮瑞要变压着吗这帮瑞变压着没好了把路来没嘿你别想多爱你嘞应该来对生来没得你妈比他办案的我都你妈比来公文来的边我都密码有些这么多个来比如那不保密这帮队伍没那样傻逼的都能带开那边大家没不是讲的别压都没路标大包哦对路了高那包边叫做路没有路包没得样也是的不是的别压的高那包对路不是的别人不是的个乱摸他弄个不是个破烂怕逼的路顿间路开的过路没有钱不是的个内事昂阿瓜心叫侬得得对的个得大没路没听呢。好的，比如好的，拍摄队别路卡着，拍摄队也路过来的，没有得啥跑队，刚别被打满。第六，第二的包表你是吗？刚为么事为着就说你的破的，在那个单位的仓库逃避着，个个个个问来嘞。嘿，你妈来帮么你家呢？弟妹，阿谁来帮你萝卜？不是大瑞的那个林家当内，民工当家个撇皮的撇布，其他拉没路子的伢嘞。阿弟不是个这个民工当家个，你是在铺西门他嘞？那边没这帮个部队个阿娘伢的，就掉头也算嘞。现在西门路没家不？大家有些多人也路爱路爱这个路去的，就有些没有些多人也爱阿叔的，来把没都适应，就能来开展。我也表示了说说啊那点那么大米哼哼哼哼表示你家都的嘛没过去呢都没有念到嘞。本来嘞就都能干不是对那奥卡都没有事不不是刚对过都能打开温度线脱开嘞。脱开路耶太阳嘛太阳比着阿婆我你个是人家一面内心过多嘞。阿婆就来没阿婆欧妈大家三年过吧来比如使用呢。路也傍晚路也路也谁要看下咯都都可比如连家当着不是个无敌气的给的。路也路阿婆欧也无上快要拿过来把大嘞连家都记得过沙地我要拿来看嘛阿婆欧阿龙过一些比都也公民变变不得比公开你的卡库斯呢比如立体的单位机构大概你们阿婆哥说出的等于都会出大了单位的马达出来了比如都也四十票你的视频不带机构来出的我是因为不带我们要把四十票的视频都呢我是因为都没出罢了出来卡四十万轮着我们比卡开你的康票票破五元你们
จ้างขายเต่าเต็นต่อลุงเงินลุยแย่ปองอาปอลาเลยลุยแย่มาเออออกวันตามีเดแป้นเนี่ยเลยเจ้ากูตีจ้าละเจ้าหาเมียเช็ดต้นหายตมาเรียกูจ้าผู้ชกเพี้ยสยองเย่ซึ่งแกเร่ต้องต้องลงชาซาไปฮะต้องต้องลงชาซาบาละเฮ้าบ่ายเย่ต้องต้องลงชาซากูนั่นแม่จ้าจ้าผู้ละไม่มีผู้แก่ผู้เจ้าหาดเชิงการตำยาชีเป้ได้เลยตุลาบาอุตสาห์กูรู้เช่นมาหมดลูกตำยาใต้แก่รามาฮอบบูเจ้าดูลุงโยปอมาตัวเซาเชลเล่เร่ในเช้าอยากชีด้วยกูตาก็ลุงโยเชิงปอมามาเดียร์นั่งจีนสกามยาทอดด้วยในเช้าด้วยลูดอจีด้วยอันยาจีซาอันยิ่งเช่นด้วยกูสมานในกูเชิงลูกตำยาจีบัวขยุกแก่ละกูรอเจ้าดูลุงโยได้ยินทารีปอมามาเดียร์ลุงมาสั่งละอ๋อในจีนสกาแกจาเร่พัศกังรินเน่พัศลูรอยจีรุโกได้ไข่ต้นละอันยิบเชียวผู้มีมามีชิดตามดอนเน่สะตัวปีรอดีเน่ดีดีตามาพัศต้นละยิ่งแต่เวกูอุศาวสินเวนิดาเบ่ต้นนั่นเธอชีต้องต้องลงยาซาสแกนชาทาเร่เจ้ากูจีกูชอบตัวรอแต่ชาดีตามยามาต้องต้องลงยาซาสยองทาเร่มีชิดต้นละยิ่งแต่พ่อเวนั่นเสียจ้าเข้าอุตยาเร่ตัวเธอมาลุงเงาลุยยาเจ้าจ่าตามยาตามกาเป้ไม่มาตาเรียลุจีพันเรือกูป้าป่าวินเดียวตัวยาโรลุยยาอ่อนเลยแต่พี่ไหนกันลุเลยจีด้วยเจ้าจ่าตามยาตามกาเป้ไม่มาตาเลี้ยมยาไม่มาจีมยากาป้าเชื่อวินสวาสุนตาลุจังตัวยาโรอ่อนอัดดาวันตาเลยลุยยาปุ่มอ่อนวันตายาตีมาแล้วก็ลุสุเธอมาตัวแกเต็งแกปุ่ดเลยแต่เมเน่แต่มองดูนี่กูพี่ตัวยาเจสุชินอุปัญญาตัวชินเองเนี่ยมิใช่หนอมิใช่สาวนุ่มมิตาสุขบ้าจะสู้ตัววีเดตัวยาตัวเจ้าไปอุลเลโรตัวเลโรก็ป่าเลยตาบ่มาลุยใจเย่ตาอิมพีในการตัวเยจิลาเชมาดูเรออาลงมาคุมกับไปซิโลยุนยาสวรรค์เนี่ยเชวินสุนซาจามะเขาแต่มาลุยใจเย่มิอุลเลกะตัวเลเนตมิโรกุชามาเป็นในแกโพต้าเป็นเมตัวเลโรคารอมะเจ้าก็มีตาเรียบมาเดียร์นั่งจีนสกัดทาร์เรพัสด้วยกูตอนหลังได้ทอมเม่ตอนหลังยี่ได้ป่วยจีมาเราต้องเนี่ยการเราป่าวเองผู้อื่นไล่แค่จาระเอากูว่าเรากูจังเล่ตัวเรนเนาะไอเชงกาลูชุนนันนอลิมเขาตัวบุแต่แกอูจังจังขันขันเนี่ยยอดจ่าปิตาขันยาลาไลดายี่มาสวยชุดเดียมาดาวมันไม่บุเขาเดินยี่มาเอากูฮะสยามจีต้องตรงลงชาสายเย่เสียจีมิผิวสินโดยเจซูเนกุกุกุลูเปียวลุนยาบัวกันนี้ซิดะกอชกขนาบาตะรอมีตอชกจาคองเตียวผิดอ๋อเปียงเลติซ้องไหนเกบีตอนหลายเยตะพั่วเดมายุชิเซยเปียนเนญิมารุญิมาบาไล่ปะลาดาโกเลอะกูอั่นออฉีจูเดเสียจีตองตองลงยาซากาลูเยกูก้องซั่วมั่มิเดตุยเยซอมาลัญญญจาโกไล่นาบีหลุเปียวหลุนญานဖြစ်มาယောက်จาပိတာတော့စွန့်ရည်ထမြက်တော့တတော်မြင့်ယောက်จาကောင်တယောက်ဖြစ်အောင်စွန့်ဆောင်ကြိုးစားခဲ့သောလူရဲကိုလှလိုက်လဲလဲချီချူပြီးမင်းဖြုတ်စင်ထမရခဲ့တဲ့ကိုရန်ကတက်ခိုက်ရည်ပညာရှိတို့ကိုတော်လရဲ့တပ်ဖွဲ့မှာလူငယ်လူရဲများကိုချက်တို့တွင်မှာသင်ကြားလေ့ကျင့်ပေးစေတယ်မနက်ဖြန်ပုတ်ပြင်ကစွက်ခွက်လာတဲ့ဂျပန်ဘုံမှုကြီးတူရဲ့တက်နဲ့ကာဝါမှာစကန်းချတာတဲ့ဂျပန်ဘုံမှုတပ်တို့ပူးပေါင်းပြီးတော့လေညာတောင်ကြားနဲ့မြင်းကုန်းတောင်ကြားကနေ20ဘက်ကိုဥတီရှိတက်မယ်လို့ကြောက်ရထောက်တော်သတင်းပေးတွေစီကသတင်းရတယ်။အဲ့ဒီဂျပန်တက်နဲ့တူတူသူတို့ချော့ဆွဲထားတဲ့ချွတ်တက်သားတွေလည်းပါမယ်လို့သိရတယ်။ချွတ်တက်သားကိုတော့ကြောက်တော့ကထိလို့မရဘူး။သူတို့နဲ့တူတူပါလာမယ်သူတို့ရဲ့လူတော်ကြီးတွေကိုတော့သူတို့နဲ့တူတူတုတ်သိမ်ချင်းလင်းပြရမယ်။အဲ့ဒီအမျိုးသားသက်ဆက်ဖောက်လောက်ကောင်တွေဟာသူတို့ရဲ့ပထွေဂျပန်ဖက်စစ်တွေမိုးကောင်တုံးကကျောက်တော်မျိုးသားချင်းပေါ်မှာတခင်အားရကျွမ်းပါဝပြီးနှိမ့်ဆက်ညင်ပန်းဒုက္ခမျိုးစုံပေးခဲ့တယ်။ကောင်ဝံကဆိုပြက်ကစော်နဲ့လွန်းစော်တို့တာဖာကဒီဒေတာမှာစိုးစုံပဲ။သူတို့ရဲ့စနစ်ကြောင့်ကောင်ဝံသူကောင်ဝံသားတော်များများဟာဂျပန်တွေရဲ့ဖန်ဆင်းနှိမ့်ဆက်မှုကိုခံရပြီးမချူမလှတေပွဲဝင်ရကြတယ်။အဲ့ဒီလူတော်ကြီးတွေကိုလုံးဝခုမလွတ်နဲ့လူရဲမှာနှာကြီးစွာပြုံးပြီးတော့ကျင်းဝန်းထားမိတယ်။လူရဲ့ရှင်းနေရာကြောက်တောင်တန်းရဲ့အလဲကြောက်ကမှုစွန်မှလှမ်းကြည့်ရင်
ကောင်ဝမ်ဘက်ကချစ်တက်လာတဲ့ဂျပန်တက်ကြီးကိုစိတ်မိုးတွေ့ရတယ်။ဂျပန်တက်ကြီးမှာပင်လယ်ထဲရှိဖိတ်ကျွန်းစုများဖြစ်သောပန်းတောင်ကျွန်း၊ကံမောက်ကျွန်းတို့မှအခြေစိုက်ထားသည့်တပ်ဖြစ်ပြီးပုတ်ပြေမှတဆင်လင်ညာမြစ်ကိုဖြစ်ပြီးတော့ကောင်ဝမ်မှာတနယ်ပူပေါင်းဆက်ခွာလာတာ။အင်အား900ခန့်ရှိတဲ့ဂျပန်ဖက်စစ်တက်ကြီးကိုလင်ညာတောင်ကျွန်းနဲ့မြင်းကုန်းတောင်ကျွန်းကြားရှိဖုံးစိုးလွင့်ပြင်မှာစစ်ကြောတိုက်ခိုက်ဖို့မြမမျိုးချစ်တော်လှန်ရေးတပ်သားများနဲ့တူတူတောင်တလုံးရစာဦးစီးသောမျိုးချစ်များကအသင်းဆောက်စားနေတယ်။ခဏကြာတော့တောင်ကြားဖုံးစိုးလွင့်ပြင်တဲ့ဝေရောက်လာတဲ့ဖက်စစ်တက်ကြီးကိုတော်လှန်ရေးတပ်မတော်နဲ့တူတူမျိုးချစ်တော်လှန်ရေးအင်အားစုကစတင်တိုက်ခိုက်တယ်ငိုင်းမိသွားတဲ့ဖက်စစ်တပ်သားတို့ကလည်းပြန်လဲပြစ်ခတ်ရမှာတပ်ပွဲမှာချက်ချင်းပြင်းထန်သွားတယ်။တောင်ကျောင်းတစ်ခုပေါ်မှာနေရာယူထားတဲ့တောင်လှန်ရဲတပ်သားတွေမှာနှစ်ဖက်ညက်ပြီးတော့တနက်မြန်နဲ့ပြစ်ခတ်တိုက်ခတ်ရတဲ့ပြင်မျိုးချစ်များကလည်းလေးများတို့ဖြစ်ပြစ်ခတ်လို့ဖက်စစ်တွေမှာတုံယုံကြဆွန်ပြီးတော့ဖျို့ဖျဲပြုတ်ကွဲတယ်။ဖက်စစ်ဂျပန်တပ်ဖွဲ့ကြီးအချိန်မလားဒီကိုသိသွားတဲ့လွန်စော့မှာသူဖားခင်ဦးပြက်ကဆော်ရဲ့လက်ကိုဆွဲပြီးလင်ညာတောင်ကျောချိုကြီးတဲ့ကိုတရော်တော်ပါဆင်ပြဲလာစဉ်သူတို့နောက်မှာလူရိပ်တစ်ခုကပ်ပါလာတယ်။ဟေးမိဆရီမပြေးနဲ့။ဆူဆူဝဝအော်တနေတူတူတဟုန်ထိုးပြေးလာတဲ့လူရိပ်ကြောင့်လွန်းစော်လှဲ့ကြည့်တော့တောက်ကန်ပြီးတော့ပြေးလာတဲ့လူရိပ်ကိုတွေ့ရတယ်။ဟေးကောင်လွန်းစော်မင်းတို့တာဖာကိုငါတို့ရဲ့ညီမလေးကြဖြူအတွက်ဂလက်စာချေရမယ်။ပြေးဖို့လည်းမကြိုးစားနဲ့။ငါတို့ရဲ့ညီမလေးဟာမင်းတို့တာဖာရဲ့စနတ်နဲ့ဖက်စစ်မိဆရရဲ့ချစ်တော်တင်ချင်းခံရပြီးသေပွဲဝင်ခဲ့ရတယ်။အဲ့ဒီအတွက်သွေးကြွေးဆက်ဖို့ပြင်ပေတော့နာကြီးတော်သားပြင်းစွာဖြစ်နေသောကိုတိုက်မင်းဟာလွန်းစော်တို့တာဖာကိုတဟုန်ထိုးပြစ်ခုချတော့လွန်းစော်လက်ထဲမှာဒါရှိဖြစ်လျှက်တပြက်ဟန့်တာတယ်။ဖခင်ကြီးလက်ကိုလှုပ်ပြီးတော့တိုက်မင်းကိုတံပြန်တိုက်ခိုက်တယ်။ကိုတိုက်မင်းဟာတိုက်စမနေပြီးတော့ခန်းစစ်ကိုချက်ချင်းပြောင်းသွားပြီးအစွမ်းကုန်ကုခံတော့လေခြေပန်းမဝင်ဘူးပြင်းစမြန်ထန်တဲ့လွန်းစော်ရဲ့ဓာတ်ချက်များကတန်ရနတရားချပြီးတော့တွတ်တရရဲ့နဲ့ချုံနေစားဖြူလာတယ်။ကဲတေးစံအပိုင်ခွင့်ရရတာနဲ့လွန်းစော်ကတက်မင်းစကူတစ်ချက်ပြေးအဟုန်ပြင်းစွာလွှဲခုတ်ချတယ်။ထိုစင်မှာလူရိတ်တရိတ်လက်ခဏပြေးဝင်လာပြီးဓာတ်စင်မှာလွန်းစော်ရဲ့ဓာတ်သွလမ်းကြောင်းကစီးခတ်နေ။ကိုတိုက်မင်းမှာခေါင်းတခြားကိုတခြားဖြစ်သွားရမယ့်ပေကနေတီတီလေးလွတ်သွားတယ်။လွန်းစော်သူရဲ့ပွဲသိမ့်တက်ချက်ကိုဝင်ရောက်ဟန်တာနောက်ချက်သူကိုဒေါသတကြီးဆောင်းခဲ့ကြည့်မိတယ်လူရဲပါလားလူရဲအနောက်ကိုခြေဆုပ်ပြီးတော့လွန်းစော်ကိုမဲ့ပြုံပြုံပြတယ်ဟုတ်တယ်လွန်းစော်ငါလူရဲဒါပေမဲ့အရင်ကမင်းအနိုင်ကျင့်ကျင့်သလိုကျင့်လို့ရတယ်လူရဲမဟုတ်ဘူးငါအဖေကိုတတ်ခဲ့တဲ့ငါလူတွေကိုတတ်ခဲ့တဲ့မင်းတို့ရဲ့တာဖာကိုသွေးကြွေးဆမဲ့လူရဲပဲလူရဲ့လူရဲ့မင်းဟာလေအမြဲတမ်းမချွမလခံရတာတွေကိုအမှတ်မရှိသေးပဲနဲ့ငါ့ကိုတူတူစနစ်ပြန်ပြီမင်းငါ့ကိုဘယ်တော့ကပခုံးချင်းချင်လို့ရခဲ့ဘူးလို့တော့လူရဲ့အေးဒီတခါမင်းတူတူဆန္နာနောက်ဆုံးချင်းဖြစ်စေရမယ်လူရဲ့မင်းကငါနောက်ထပ်ခြေရချင်းတိုက်ခွင့်မရအောင်ဒီတခါတော့ရတိပြက်လုပ်ပေးမယ်မင်းနောက်ပွားရောက်မှပဲငါ့ကိုသွေးရှင်းလက်ရှင်ပြီးတော့ဂူတော့သွားပဲအောင်တော့လူရဲ့လွန်းစော်မှာလူရဲကိုနိုင်ချင်းကြက်တဘောမျိုးနဲ့အထက်စီမံရယူပြီးပြင်းထန်စွာထုတ်ခုတ်တိုက်ခိုက်တယ်။လွန်းစော်ရဲ့ပြင်းထန်အပလာတဲ့ထုတ်ခုတ်တိုက်ခိုက်ချက်တို့ကိုလူရဲချောင်းချချင်းမပြုတ်ဘူး။ခလင်မြန်မာကျော်စွာကုခံတော့ဒါသွာချင်းထိခတ်တန်ကမူချင်းတန်လိုမြည်ဟင်းနေတယ်။လွန်းစော်မှာထင်တိုင်းမပေါက်လို့ဒေါပို့ကန်လာပြီးမြန်တထက်မြန်နဲ့မြန်ဆန်ပြင်းထန်စွာထုတ်ခုတ်လျာလူရဲကလည်းကြောက်ကြောက်ကြခဲခုခံပြီးတာနဲ့တံပြန်တိုက်စစ်ကိုပုံတိုင်းလိုမျိုးအဟုန်ပြင်းစွာဆင်နွှဲတော့လွန်းစော်မှာလူရဲထားချက်များကိုကောင်းစွာမခုခံနိုင်ဘူးအံ့ဩစွာထိတ်လန့်စွာနောက်ကိုဆုတ်ကဆုတ်ကခုခံနေရမှတရှိလူရဲလွန်းစော်ရဲ့ဘက်ကိုဓာပြစ်ပတ်ခုတ်စင်မှာလွန်းစော်ကဓာနဲ့ကြပြကတိမှုကကားတယ်ဒီမှာလူရဲလက်ကဝတ်ကိုလှည့်မြန်စွာလှည့်ပြီးတော့ဆက်လွယ်တိုင်းထားချက်နဲ့အကကွယ်မဲ့သွားတဲ့လွန်းစော်လက်ရပတ်စပ်ပေါ်ကိုလျှက်တပြက်ခုတ်ချတယ်ခန္ဓာကိုယ်ကြီးမှပြတ်ထွက်လွင့်ကျသွားတဲ့လွန်းစော်ရဲ့ခေါင်းပြက်ကြီးမြေပြင်ပေါ်ကိုလှည့်သွားသည်ကိုတွေ့ရတဲ့ဥပြက်ကဆော်မှာ
ကပားကြီးပောက်ွယ်တယ်လို့ခံစားလိုက်ရမိတယ်။ထွက်ချင်းမြေပြင်ပေါ်မှာလွင့်ချနေသောဓာတ်ကိုကောက်ယူပြီးသွားတဲ့ကိုတိုက်မင်းကလက်ထဲမှာထုပ်ဦးနဲ့ဥပြက်ကဆော်ရဲရှင်ဝါကိုထိုးဆိုင်ထည့်လိုက်လီတော်တယ်။လွန်းစောဒီတခါတော့မင်းကိုငါတပြန်တလှဲနိုင်ခဲ့ပြီပေါ့ကွာ။မင်းနားလည်ထားပါအလဲဆိုတာရှိတယ်ကွာလွန်းစောရ။ဆိုရက်စကားတနဲ့တူတူလူရဲရဲရှင်မောတန်ကြီးကတကယ်ကိုအာရနိုင်စေခဲ့လောက်ပြီတယ်နာဆင်ပေးခဲ့ကြတဲ့မိတ်ဆွေများအလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်တောင်သုံးလုံးရစားဆိုတဲ့ဇလန်လီကတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဆလတ်တင်ဆက်ပေးမယ်ဆလန်တလီတွေကိုလည်းမိတ်ဆွေများဆလတ်ဆောင်မြော့အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါရစေ။